สาธนารุ่นนี้นะท่องมาอย่าช่องเสียชีคุณนี่ก็จะเด็กเรียนรู้อย่างเช่นเสียช่องคุณนี่ในอุลากเวนี่เรียนนี่นะท่องเนื้อเสียดีสุไลน่างายเต้าจานีบริการดีราวสุในอุจาสีดีเน่บรรลับแอมยูโลกาจันตามาสิทธิปัญญายิตาจ้องใจจิตด้วยไหนคือแม้วันเสียรอจีอีมหาสิทธิปัญญาเชิงจีเชิงยะเดียสกังบวยไหนมหาสิทธิปัญญาวิสัตนาเดียรุกุยูยูตีตีจูจูซาซาจุมาบวามยาอัตุลีเอชีเรโยกิตรอเซมยากุวิธรรมดานนาอมตะดานนาတရားလူပေးလူမှာကတော့ဝိပဿနာဂုံရည်ပြတရားတော်ဒီဝိပဿနာဂုံရည်ပြတရားတော်ကိုခင်ဗျားတို့ဆက်ပြီးတော့ဟောကြားပေးမှာဖြစ်ပါတယ်ဝိပဿနာတရားတွေယူယူဆဆကျွမ်းဘဝများအားထုတ်တဲ့ပုဂ္ဂိုလ်များရနိုင်တဲ့အကျိုးတရားတွေကိုဖွင့်ပြတဲ့တရားဖြစ်ပါတယ်။ဘာဝိတာဘဟုလိကတာဘာဝိတာပွားများနေမဲ့ဘဟုလိကတာဈိဖန်များစွာဈိဖန်များစွာဆိုတာထိုင်ရင်ရရင်သွားရင်လျောင်းရင်ဘယ်ဣရိယာပုနဲ့ပဲဖြစ်ဖြစ်ရှုပွားအနုယုတ်တော်အစဉ်မပြတ်ပွားများအားထုတ်နေလို့ရှိရင်ဧကတနေနိသိဏောဝတနည်းအားတစ်ထိုင်အတွင်းမှာတရားဓုရနိုင်တယ်ယဟန္တာဖြစ်အောင်ဖြစ်နိုင်တယ်လို့ဆိုလိုပါတယ်တကယ်လို့များမိမိခုအားထုတ်ပါတယ်ကြိုးစားပြီးတော့အထိုင်ဣရိယာပုဂ္ဂိုလ်နှစ်နာရီလဲထိုင်နေနှစ်နာရီလဲထိုင်နေသုံးနာရီငါးနာရီဆယ်နာရီနာရီပေါင်းများစွာဘယ်တော့ဖြစ်ထိုင်ပြီးတော့ရှုမှတ်ပြီမဲ့မိမိမှာပါရမီမပြည့်စုံသေးလို့တရားဓုမရသေးဘူးဆိုရင်လည်းအားမငယ်ပါနဲ့ရသော်ဗျာရဲ့လူတော်ရကုဒီမှာဖွင့်ပြထားတာကတတ္ထာအသက်ကွန်တော်မရဏကာလီတမသီတိဟောတိတတ္ထထုတဏှာတထိုင်အတွင်းမှာအသက်ကွန်တော်တရားသူကိုမရသေးလို့ရှိရင်ဒီမှာဖွင့်ပြထားတာလေရှင်းရှင်းလေးပဲနော်တတ္ထထုတဏှာတထိုင်အတွင်း၌အသက်ကွန်တော်တရားသူကိုမရသေးလို့ရှိရင်မရဏကာလီတဲ့ဒီကံဤဆဲဆဲအချိန်ခါကာလမှာသမတိတိကိလေသာဝဟုကောင်းပြတ်တဲ့သမတိတိယဟန္တာဖြစ်နိုင်တယ်ဒီကံဤမှာတရားရသွားနိုင်တယ်ဘယ်အချိန်မှရနိုင်တယ်ဒီကံဤမှာဒါကြောင့်ကိုယ်အားထုတ်တာရဲ့တရားတွေဟာကိုယ့်အတွက်သူ့ဟာသူအချိန်အခွင့်သားပြီဆိုရင်အကျိုးပေးလိမ့်မယ်ကိုယ်ဘက်ကတော့ကြိုးစားဖို့အားထုတ်ဖို့ဒါပဲကိုယ်လုပ်ကတည်းကကိုလုပ်ရမယ့်လုပ်ကလုပ်ကြိုးစားအားထုတ်ဖို့ရာကိုယ်လုပ်တယ်သူဟာသူတမာရီဖြစ်ပြီဆိုရင်ဝိပဿနာဉာဏ်တွေကသူ့အတူပေါ်လာမှာဒီဝိပဿနာဉာဏ်တွေအားပြည့်ပြီဆိုရင်လည်းမညာဘူညာကသူ့အတူဖြစ်လာမှာကိုယ်ကဘာမှဒါတွေတောင်းတနေဖို့ကိုမလိုတာကိုယ်ဘက်ကအလုပ်လုပ်ဖို့ပဲလိုတယ်ကိုယ်ကဘာလုပ်ဖို့လိုရဲ့လုပ်ဖို့ပဲကိုယ့်ရဲ့တာဝန်ကတရားအထုတ်ဖို့ကိုတရားအထုတ်ဖို့ရောက်လာပြီဒီတရားကိုပဲကိုစောင့်ပေးပြီးလုပ်တရားကိုပဲအာရုံပြုနေတယ်တရားနဲ့ပဲစိတ်ဆိုင်ပြီးတော့နေမယ်ဒီမှာစိတ်ကလေးနဲ့ပဲကိုနေတော့တခြားစိတ်တွေဘာမှဒီထဲကိုအဝဲမခံတော့ဒီမှာစိတ်ကလေးနဲ့ပဲနေတော့တရားလေးနဲ့ဘဝတရားကိုပဲအာရုံပြုနေမယ်ဘာတခြားကိုဘာမှအာရုံမပြုတော့ဘုရားယုံစီမဟုတ်ကိုစိတ်တည်းမရအောင်ဒီတရားအာရုံလေးတွေမှာပဲနှစ်ထားဖို့ပဲလိုတယ်ကိုလူက
ဒါကြောင့်တနည်းအားတစ်ထိုင်အတွင်းမှာမိမိပါရမီမပြည့်စုံသေးလို့ကိုယ့်ရဲ့အာထုံမှုလေးလိုလို့လိုလို့ပဲဖြစ်စီပေါ့တရားတို့မရသေးဘူးဆိုရင်လည်းဘာမှအားမငယ်ပါနဲ့အားငယ်စရာမရှိပါဘူးဒီတိုင်းဘာဝိတ္တဘူလိကေတာအမြဲမပြတ်ကျူစာအာထုံနေမယ်ဆိုရင်ကိုယ်ရင်မှာကိုယ်လေးပဲတရားလေးနဲ့နေမယ်ဆိုရင်ဒီကုလူတရားစခန်းလေးပေါ်လာတဲ့အခါတရားစခန်းမှာဝင်ရောက်ပြီးတော့အထုပ်နေမယ်ဆိုရင်အဲဒီလိုသာဘူရိကတဂျိဖန်များစွာတတိယတိုင်းအမှတ်ရတိုင်းရှုနေမယ်ပွားနေမယ်အထုပ်နေမယ်ဆိုရင်မရဏကာလေတေဂာနီဆဲဆဲအချိန်မှာဒီကနေ့စဉ်စဉ်အချိန်မှာတရားရမယ်ဆိုတော့မရှုမှတ်ပဲနဲ့ရပါလားရှုမှတ်မှရပါလားရှုမှတ်မှရပါလိမ့်ဒီကနေ့စဉ်စဉ်အချိန်ဒီမှာရှုမှတ်မှရပါလိမ့်ဘုရားတို့မြတ်စွာဘုရားသတိပဋ္ဌာန်သုတ်တံဒေသနာတော်မှာကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာဆိုတဲ့ဒီသတိပဋ္ဌာန်တရားတွေကိုသာယခုပြောတဲ့အတိုင်းဘာဝိတ္တဘူလိကတာအမြဲမပြတ်အနုယုတ်တော်အစင်မပြတ်အာထုနေမယ်ဆိုရင်ရှင်းမှနောက်မှတည်းစအောင်ပဲဖြစ်စီတတိယတဲ့အချိန်တိုင်းချိန်တိုင်းပဲဖြစ်စီဘုရှုမဘောညာအာထုနေမယ်ဆိုရင်တဲ့ဒီကနေ့စစယောဂါဒီဘလောက်ဖဲကြီးကြီးအမလေးအလိုလေးလိုတတ်စရာညီးစရာမလိုဘူးတဲ့မငြိရဘူးဆိုတော့ငြိဖို့တောင်မလိုတော့ဘူးဆိုတော့ဝေဒနာကိုရှုနိုင်တာလားမရှုနိုင်တာလားရှုနိုင်ပါဘူးဝေဒနာကိုရှုနိုင်နေတာလေယောဂကြီးကိုငြိညူမရှိတတိမမေရှုမှတ်ဖို့လုံးဝတတိမမေအရှုကအာယုံပေါ်မှာရှုစိတ်ကလေးရှုနေတာခံစားမှုလေးပေါ်ရင်ခံစားမှုလေးပေါ်ရှုနေတာခန္ဓာမှုတွေမတင်ရှားရင်လည်းပဲပြည့်ပြည့်ရှုမြဲဘုလားကပ္ပဌာန်းကိုရှုနေတာ။ဒါကြောင့်ငြိညွတ်မရှိတတိမမေချိန်နဲ့တိပြန်ကိုတရားမဲ့အချိန်ကိုကြိုပြီးတော့တိနေတယ်။တရားကိုအမြဲမပြတ်နှလုံးသွင်းအားထုတ်တဲ့ပုဂ္ဂိုလ်တရားလေးနဲ့ပဲမှုလျော်နေတဲ့ပုဂ္ဂိုလ်ဘာနဲ့မှုလျော်နေလဲ?တရားနဲ့မှုတရားနဲ့မှုလျော်နေတယ်ကိုယ့်အိမ်မှာကိုယ်လေးပဲကိုယ်ချင်ရတယ်ချင်ရတယ်တရားဝေရှုမှတ်နေတယ်တရားလေးပဲနှလုံးသွင်းအားထုတ်တယ်အဲ့လိုပုဂ္ဂိုလ်ကကိုယ်တရားမဲ့အချင်းကိုကြိုပြီးတော့သိတယ်ကြိုပြီးသိတာကောင်းမလားမကောင်းဘူးလားကောင်းပါတယ်ကောင်းပါတယ်လုံးကောင်းတာပေါ့ကိုယ့်ရဲ့ဂျိုတင်ပြီးတော့ပြုဝေကိစ္စတွေညံညံကြီးပြုသွားဖို့မလိုပါဘူးလားညာထိုင်သွားတယ်ကိုကျိုသိပြီတော့ကိုယ့်အတွက်သန္တရာကြီးကဘယ်လောက်ရှည်မှမသိဘူးအဲဒီသန္တရာကြီးတွေကိုရိခာတို့တွေအကုန်လုံးထုတ်ပိုးသွားနိုင်တယ်ဒါကြောင့်မို့ဂျူတင်ပြီးတော့သိနေတာလုံးဝကောင်းတယ်ဒီတဲ့ခါမှလည်းပဲတရားရှုမှတ်မှုလေးနဲ့ရှုမှတ်မှုလေးနဲ့နှလုံးသွင်းကနေပြီးတော့ဘဝကိုဖြတ်သန်းသွားတာဆိုတော့မျက်ဖြူလန်းတာတို့အကြောဆွဲတာတို့ရှိပါမလားရှိပါဘူးရှိဘူးညာအခုဒေရအောင်ဆိုပြီးတော့ဒီခါတိုင်းအန်ကြိတ်ပြီးကြိတ်ပိတ်လုံးနေတဲ့ပုံစံတွေအဲဒီကနေ့မှမျက်ဖြူတွေလန်းနေကုန်တယ်အကြောတွေဆွဲကုန်မယ်ဘာကြောင့်လဲဆိုတော့ဒီမှာကြိတ်မိတ်ပြီးတော့လေအကျဉ်းကြီးကပါသွားလိမ့်မယ်။အဲကြောင့်ရေညူလန်ခြင်းအကျိုးဆွဲခြင်းဆိုတာမရှိတော့ဘာဖြစ်လို့လဲလို့ဆိုတော့ရှုမှတ်မှုတတိလေးမြဲနေလို့လားမမြဲလို့လားမြဲနေလို့လေ။ဒီနေ့ဒီကြမျက်နှာကျိုးဆွဲမရှိဘဲနဲ့တေလဲမတောက်တဲ့ရသောအဖြစ်ဒီပြိနိုင်ပိုင်းအတွက်မှတောက်တက်သွားအခုဟောဤတရားကိုဘုလိကတာကြိဖာများစွာ
တတိယရေရှုနေပွားနေအထုနေတဲ့ပုဂ္ဂိုလ်ဟာဒီပြီဘလောက်ပဲအချိန်နေကြကြဘလောက်ပဲရည်တည်ထားတာမတောင့်တင်မတောင့်တင်နေအပြင်အပုံနာလေးกินတယ်ခုခေတ်မှာယာဒီဝိရုဒ္ဓီကပူရင်းလာတော့ဝေလုံးတဲ့ပုဂ္ဂိုလ်တွေကလည်းပဲခန္ဓာကိုယ်တွေကကြီးမားတော့အဲ့ဒီမှာတရားအတွင်းတွေကိုတည်တည်တတ်တာပဲ။တရားကြောင့်လောက်ကြရင်အနံ့ကထွက်လာ။ဒါကြောင့်မို့ဒီသတိပဋ္ဌာန်မှတရားတွေအဲနှလုံးသွင်းနေတဲ့ပုဂ္ဂိုလ်ဟာအပုံနာနေပြင်းနေတယ်။နောက်ပြီးတော့ရှုမှန်းမှုလေးနဲ့ဘဝကိုဖြတ်သန်းသွားတာဖြစ်တော့ဂတိကရောမြဲမလားမမြဲဘူးလား။မြဲပါလား။ဒုက္ခတိလားဒုက္ခတိလားဒုက္ခတိပဲအခုဘုန်းကြီးတို့ယောဂီများကိုအခုဘုန်းကြီးနေ့စဉ်မနေ့တိုင်းဟောပေးနေတာနေတတ်အောင်ရေတည်တတ်အောင်ရေဘုန်းကြီးဟောပေးနေတာကိုယ်မှာဘောမရှိရင်မနေတတ်ပါဘူးဆိုတဲ့ပုဂ္ဂိုလ်ကတရားအဖို့လေးနဲ့နေတတ်အောင်ပေါ့ဘာဖို့နဲ့နေတတ်အောင်လဲတရားဖို့နဲ့ဘုရားဖို့လေးနဲ့ပဲကိုယ့်ဟာကိုယ်လေးရှုမှတ်မှုလေးနဲ့နေလိုက်ပါလေကိုယ်မှာဖို့ရှိတယ်တခြားဖို့ကမှသူကိစ္စတွေရှိရင်ကိုယ့်ကိုဂရုစိုက်ပါမို့ဟောတရားဖို့လေးကကိုယ်နှံကခွာကုန်သွားတော့ဒါကူတရားလေးနဲ့နေမယ်ဆိုရင်နေတတ်တော့နောက်ဆုံးတရားညောင်ဆောင်ပေါ်လဲသွားပြီဆိုရင်လည်းပဲကိုယ်ရှုမှတ်မြင်ကမ္မထမ်းလေးကိုနှလုံးသွင်းရှုနေလို့ရှိရင်ဒီတိုင်းနဲ့ရှုမှတ်ရင်းနဲ့သာဘဝကိုဖြတ်တန်းသွားမယ်ဆိုရင်အပယ်စင်းရဲကလုတ်ပြီးသူဂတိဘုံဘဝကိုမရနိုင်ဘူးလားရနိုင်တယ်ဘာမှမစိုးရိမ်နဲ့ယောဂီတို့အခုမိမိတို့အခုဒီတရားကိုရှုမှတ်တတ်နေပြီအာထုတ်တတ်နေပြီဆိုရင်နောက်ဆုံးတရားညောင်ဆောင်ပေါ်ရောက်ပြီဆိုရင်ဝင်လေထွက်လေရှုတဲ့ပုဂ္ဂိုလ်ကလည်းဝင်လေထွက်လေလေးရှုနေဘောမှုပင်မှုရှုတဲ့ပုဂ္ဂိုလ်ကလည်းဘောမှုပင်မှုလေးရှုနေဒီရှင်ရင်ကမှဝေဒနာကထင်ရှားရင်ဝေဒနာလေးကိုရှုလိုက်ဝေဒနာလေးထင်ရှားရင်ဝေဒနာလေးကိုရှုနေသည်သူကသူရှုမှုလေးနဲ့ပဲသွားမယ်ပြောက်တာမပြောက်တာလိုရင်မဟုတ်ဘူးနော်သူ့ကိုရှုနေတယ်ဆိုရဲကကုသိုလ်စိတ်လားအကုသိုလ်စိတ်လားကုသိုလ်စိတ်ဒီဘာဝနာကုသိုလ်စိတ်ဖြစ်နေပြီလေရှုရင်လည်းပဲဒီဝေဒနာနဲ့ပဲသူကိုယ်လုံးသွားမယ်ဆိုရင်ဘယ်ဘုံကလုတ်ပြီးတော့ဒုက္ခတိဘုံကမရောက်နိုင်ဘူးလားရောက်နေပါဒီလိုဆိုရင်ဘုန်းကြီးတို့ယောဂီများကိုယ့်ကိုရှုမှတ်နေနေရနေပြီဆိုတဲ့ကူကသေရောသေတတ်ပြီလားရပါပြီမသေတတ်သေးရင်သွားကြအသေးသေးနေတဲ့နေရာကြီးရှိတယ်သွားကြတယ်ဟုတ်ကဲ့ဟောသေတတ်အောင်သေးနေပြီဆိုတော့ဘုန်းကြီးတို့ကဒီကတရားရှုမှတ်နေရသေတတ်ဖို့ပဲနေတတ်ဖို့ပဲဘာမှဒုက္ခကြီးကြီးကျယ်ခံရမှာမဟုတ်ဘူးနော်ရသော်ဗျာကိုယ်ရင်ပင်မဆင်းရဲခံခဲ့တာအမှားကိုကျင့်မိတာနောက်မှအမှန်ပေါ်ပြီးတော့မှတရားတွေ့တာသတိထားပါဘုန်းကြီးတို့ယောဂီများအလေးမခံရပါစေနဲ့ဒါတော့ပဲပြောချင်တယ်အညာမခံရပါစေနဲ့အလေးမခံရပါစေနဲ့ရသော်ဗျာရှင်ကိုရောင်မြတ်ကြီးကကာမတုခ္ခဏိကနုယောဂဟုတ်တယ်မို့လားအေးနောက်ပြီးတော့အတ္တကိနမတနုယောဂဆိုတဲ့အဲ့ဒီလက္ခဏာကိုလက်ခံခိုင်းတာလားပယ်ခိုင်းတာလားပယ်ခိုင်းတာပယ်ခိုင်းတာကာမတုခ္ခလေးကဒီယောဂဆိုတော့ကာမဂုဏ်အာယုခံစားမှုတွေပဲတဲ့နိဗ္ဗာန်သွားမယ်ပူတာတတ္တကိမတလူယောဂရဲ့ကိုယ်ပင်မဆင်းရအောင်လုပ်တဲ့လုပ်တွေပဲတဲ့ဒီစိမပရိပရာအလယ်လမ်းမြေခင်ရှင်ပါအချင်းတိုင်းသွားတယ်ဒီတိရိဒ္ဓမြေခင်တိုင်းသွားတယ်ဒီတိုင်းသွားလို့ရှိရင်မင်းတို့ကနောက်ဆုံးကိုရောက်မယ်တက်စော်ပြန်ပြောပြီးသားเออพ่อใหญ่โยมเนี่ยก็ญาติสวบญาหาได้ปู่พี่อากูเองเนาะอากูได้เนี่ยตั้วยาไปตั้วโลยาได้กูใจได้ลังกูยุยาหลุนี่พี่กูใจได้ลังกูยุยโลยาในနိုင်ငံมาปู่พี่รอฤทธิ์เชิญชื่อถ้าจังพ่อใหญ่โยมเนี่ยใจได้ลังยุยชินพ่อหากูเตียนอ้าทุบไปแล้วเว้ยญาติสวบญาเนี่ยเตียนอ่อတော့ก็ตะเกียเตียนตุ่ยดิငြိမ့်လေတရားတွေ့လေငြိမ့်လေကြောက်တန်ကြောက်သားများစိုက်ထားသလိုငြိမ့်ဘာမှလှူရှားခြင်းရည်မရှိဘူးအဲတော့
တရားထုတ်နေတဲ့နေရာလေးကြည့်လိုက်ရင်ကိုပဲကြီးညိုစေတာအခုဘုန်းကြီးတို့ယောဂီများထိုင်နေကြတာရင်သက်လို့ဒါနဲ့ပုဂ္ဂိုလ်ကအတန်လေးမြေမှတော့စွေ့ဘာကြောင့်လဲကိုယ်အတန်လေးကယောဂီရဲ့တမာရီကိုနှောက်ရှက်ဖြစ်သွားမှာစိုးလို့လေဒီလိုမျိုးပဲနဲ့ဒီထဲမှာဆူညာနေမယ်ဆိုရင်စဉ်းစားကြည့်ပေါ့ဒါတရားအထုတ်ပြတာလားဆိုတော့စဉ်းစားကြည့်တရားရှိမှနေတဲ့ပုဂ္ဂိုလ်ကယင်တတိမြတ်ကပ်ပြီးတော့သူ့ဟာသူတဘာဝအတိုင်းရှိရတယ်ကိုရှိတဲ့အတိုင်းလေးလိုက်ရှုနေတာဘာမှလှုပ်ရှုရမပအောင်သူ့ဟာသူရှိတဲ့အတိုင်းလေးကိုလိုက်ရှုလိုက်သိအဲ့လိုရှုသိနေတယ်အခုဒါကြောင့်မို့မြတ်စွာဘုရားဒီတရားတော်ကတနည်းတစ်ထိုင်နဲ့အတွင်းမှာမှမိမိပါရမီမပြည့်စုံသေးလို့ဒီတရားကြီးရှုမှတ်တဲ့အာထုတ်တယ်ဘူလိကတာဂျိဖာများစွာထိုင်ရင်လည်းရှုနေတယ်ရန်ရင်လည်းရှုနေတယ်သွားရင်လည်းရှုနေတယ်နောက်ဆုံးအိရာကိုလျောင်းရင်လည်းရှုနေတယ်ရှုရကံမှာဘုန်းကြီးတို့ယောဂီများကိုဘလောင်အားထုတ်ရမယ်လို့ဘုန်းကြီးတို့အပိုင်းချအကန့်အသတ်ထားအောင်တော့မိမိသဘောကျတယ်လို့အားထုတ်နိုင်တယ်လို့ဘုန်းကြီးတို့ပြောတာပြီစားပြီးတော့အာထုဇပုဂ္ဂိုလ်ဟာအခေခဲရှိတယ်။ဒိဋ္ဌိဉာဏ်မရသေးဘူး၊ရှုမှတ်လို့မရသေးဘူး။ဝေဒနာတွေပြင်းထန်နေဆိုရင်မထိုင်နိုင်ရင်ပြောင်းနိုင်တယ်၊ရွှေ့နိုင်တယ်၊ပြင်းနိုင်တယ်။လုံးဝထိုင်လို့မရတော့ဘူးဆိုရင်ထဣရိယာပုပြောင်းပြီးတော့ဈဉ္ဉံလေးနဲ့ရှုမှတ်နိုင်။ကိုယ်ဟာအထိုင်ဣရိယာပုတည်နိုင်နေပြီဆိုရင်လည်းပဲဗန္ဒနာကြီးပဲထိုင်တိုင်းမိမိပါရမီမိမိရှုမှတ်နိုင်တော့တမာရီအရှင်အားကောင်းရင်ကောင်းတော့ထိုင်ပြီးရှုမှတ်နိုင်ကျင်းရလျှောက်ပြီးရှုမှတ်တယ်ဆိုလည်းဒီတိုင်းပဲမိမိကဈဉ္ဉံမလျှောက်နိုင်ပါဘူးဆိုရင်လည်းမလျှောက်နဲ့လေဘုန်းကြီးတို့ကနီးတော့ပြီတာအဲ့လိုလျှောက်ခြင်းအပြင်သမာဓိဉာဏ်ဖြစ်လိမ့်မယ်ဝိပဿနာဉာဏ်ဖြစ်လိမ့်မယ်ဣရိယာပုလည်းပြတ်တက်သွားလိမ့်မယ်နောက်ချိန်နောက်ချိန်ကြီးကျထိုင်လေးတွေမှာအထုလာလိမ့်မယ်ဘုန်းကြီးတို့ကလည်းနီးလန်းတော့ပြီတယ်နိအာကိုကမစင်းညာမရောက်နိုင်ဘူးထိုင်ပဲထိုင်နေလေဆိုထိုင်နေဒါကြီးကိုမရမကဒါရှောင်းရမယ်ဒီချင်းစင်းညာရှောင်းရမယ်ဆိုတာမျိုးနဲ့ဘုန်းကြီးတို့အတင်းအကျန်းစီမင်းစည်းကမ်းထုတ်ပြီးတော့မထားဘူးအဲတော့ကိုယ့်ရဲ့အနေထားတိုင်းကြည့်ပြီးတော့ရှုမှတ်လို့ရတယ်အဲ့လိုကြိုးစားပြီးရှုမှတ်နေပါလေခင်နဲ့မိမိမှာဘာမှမပြည့်စုံသေးလို့တရားထုမရသေးဘူးဆိုရင်လည်းဘာမှအားမငယ်ပါနဲ့ရဏကာလေဒီတိုင်းမှာဆက်ပြီးတော့ကြိုးစားနေဆက်ပြီးတော့ကြိုးစားနေအထုတ်နေပါရမီပြည့်စုံရင်ပါရမီပြည့်စုံတဲ့အချိန်တရားရသွားတကယ်လို့ဒီကြားထဲမှာတရားမရသေးဘူးမတွေ့သေးဘူးဆိုရင်တောင်မှမရဏကာလေဒီကံဤဆယ်ဆယ်အချိန်ကြတော့တရားရနေဘယ်အချိန်မှာတရားရမှာလဲဒီကံဤဆယ်ဆယ်မှာသမတိတိယန္တာသမတိတိယန္နာဆိုတော့ဒီကံဤဆယ်ဆယ်ပြီးမှယန္နာဖြစ်တာယန္နာလည်းဖြစ်ရောပြိဋိဘံလည်းဆံသွားဒါကိုသမတိတိယန္တာလို့ခေါ်တယ်အဲဒီလိုသမတိတိယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးရောအရှင်ဘုရားတို့မြတ်စွာဘုရားသာသနာမှာမရှိဘူးလားရှိလိုက်တာအများကြီးပဲဒီနေ့အထင်ရှားဆုံးပုဂ္ဂိုလ်တစ်ပါးကိုထုတ်ပြရင်ရှင်သန္ဒမထေရဘယ်သူပါလိမ့်မလဲရှင်သန္ဒမထေရရှင်သန္ဒမထေရဆိုတာနှစ်ပါးရှိတယ်နော်မြတ်စွာဘုရားသာသနာမှာမြတ်စွာဘုရားရဲ့သာသနာမှာနှစ်ပါးရှိတယ်မြတ်စွာဘုရားရှင်ရဲ့ဖွားဖက်တော်ဖြစ်တဲ့သန္ဒအမတ်ကဖြစ်တဲ့မထေရကိုလည်းပဲသန္ဒမထေရပဲဒါမြတ်စွာဘုရားရဲ့ဖွားဖက်တော်အခုဘုန်းကြီးပြောမယ်မထေရကမန္တမင်းတို့ရဲ့မင်းညုံမင်းတွေတွေကရှင်သန္ဒဖြစ်တယ်လေဆိုရင်မင်းမျိုးမင်းလွယ်တွေကရှင်သန္ဒမထေရဖြစ်တယ်။ဘုန်းကြီးတို့ဒီမြတ်စွာဘုရားရှင်ရဲ့ဖွားဖက်တော်မြတ်စွာဘုရားရှင်ရဲ့မြင်းမီဆွေပေါင်းဆန်းဆိုတဲ့သန္ဒအမတ်ကဖြစ်တယ်။ရှင်သန္ဒကမြတ်စွာဘုရားရဲ့ဖွားဖက်တော်နော်မြတ်စွာဘုရားရှင်ကိုရုံမြတ်ကြီးတိုးထွက်တဲ့အချိန်လုံးကဘယ်သူမှမပါဘူးသူတယောက်ခဲရဲ့လူသားဆိုလို့သူတယောက်ခဲပါလားဒါကြောင့်မို့ဗာလဲအခုမှ
ရသော်ဗျာနာမငါကလဝဲရံငါကလဲရံရံနဲ့ပါနေညာလဲပေါ်လေ तू ကဘသူရဲ့ဩဇာမှာပြီးမခံ तू ကမြတ်စွာဘုရားနဲ့အရင်းနှီးဆုံးမြတ်စွာဘုရားတောထွက်တုန်းက तू ပဲနောက်ကပါခဲ့တယ်ဘယ်သူမှပါခဲ့တာမဟုတ်ဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်မို့ဘသူရဲ့ဩဇာမှာမခံဘူးဘသူမှအဆုံးဘသူရဲ့အဆုံးမှာမခံဘူးအဲ့တော့မခံတော့သူ့ကိုဘသူမှအဆုံးမလို့ခင်ဗျာဒီမှာဆုံးမလို့မရအောင်နောက်ဆုံးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးပြိဋိဘဇံတော်မူကံဒီအချိန်ကြတော့ဒီတော့အနန္တာကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားရှင်သာနာမထေရကိုဒီပြည်တော်တို့ဘယ်လိုဆက်လက်ပြီးဆောင်ရွက်ရပါမလဲ။မြတ်စွာဘုရားမရှိရင်ခက်အောင်ပါလိမ့်။ဘုရားရှင်တို့ကတော့မြတ်စွာဘုရားရှိနေတဲ့အတွက်ကြောင့်မူနည်းနည်းတော်သေးတယ်။မြတ်စွာဘုရားမရှိတဲ့အခါမှာပူဆိုးလာရင်ခက်။ဒါကြောင့်ရှင်သန္တာကိုတပည့်တို့ဘယ်လိုဆက်ဆံသွားရမလဲဘယ်လိုဆောင်ရရပါမလဲလို့မြတ်စွာဘုရားကိုကြောက်တဲ့အခါကျတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီဝါနေမှာအနန္တာတဲ့သန္တာကိုပြမတန်ထားလိုက်ကြ။ဘာထားလိုက်ရမှာလဲ။ပြမတန်ထားလိုက်ကြဆိုတာသူ့ကိုလုံးဝသူနဲ့စကားမပြောနဲ့သူ့ကိုဘယ်သူမှအတိအမှန်မပြုနဲ့သူကစကားပြောနဲ့ဘယ်သူမှနားမထောင်နဲ့သူ့ကိုအားလုံးကလေးလျှူထဲကျင်လိုက်တာသူ့ကိုပြန်ပရန်ထားလိုက်တယ်အားလုံးကဝိုင်းပြီးကျင်ပလိုက်တယ်အားလုံးကဝိုင်းပြီးကျင်လိုက်တော့မြတ်စွာဘုရားရှိတော့ကတော့သူ့မှာမြတ်စွာဘုရားအားကိုးရှိသေးတယ်နောက်ဆုံးဘယ်မှာသွားစီရမရှိရင်မြတ်စွာဘုရားနာသွားနေလို့ရသေးတယ်။သူဘုရားရှင်ကိုရောင်မြတ်ကြီးလည်းမရှိတော့ဘူးဆိုတဲ့အခါကလည်းကြတော့အကုန်မဲ့သွားပြီ။သူ့ကိုဘယ်သူမှလည်းစကားပြောမဲ့လူမရှိတော့ဘူး။သူ့ကိုဘယ်သူမှလည်းအဆုံးမပေးမဲ့လူမရှိတော့ဘူး။သူကနေပြီးတော့အခြားပုဂ္ဂိုလ်တွေသွားပြီးရိုးပြီးစကားပြောပြန်တော့လေ။ကိုပုဂ္ဂိုလ်ကြီးကကိုစကားပြောတာနဲ့ကိုနာထသွားကြ။ဘယ်သူမှနားမထောင်ကြ။အဲ့ဒီခါကျတော့မှတယောက်ချင်းနေရတဲ့အခါမှာပူလောင်တာ။အဲ့တော့ဘယ်လိုမှမလင်းနိုင်မထင်နိုင်အောင်ပူလောင်ပြီးတော့အဲ့ဒီမှာညီတော်အနန္တကိုသူများတပည့်တော်ကိုစကားပြောကြပါအောင်တပည့်တော်ဆုံးမကြပါအောင်။တပည့်တော်အားလုံးရဲ့ဆုံးမကိုခံယူပါမယ်ဖျက်။တပည့်တော်ကိုဒီလိုပြစ်မထားကြပါနဲ့ဖျက်။ဒီလိုစကားမပြောဘဲမနေကြပါနဲ့ဖျက်ဆိုပြီးတော့အဲ့ဒီမှာတောင်းပန်တဲ့အခါကျတော့မှအားလုံးကသူ့ပြန်ပြီးတော့ဆက်ဆံပြရဒါကြောင့်အဲ့ဒါကမြတ်စွာဘုရားရှင်ရဲ့ဘွားဘက်တော်မြင်းမီဆွေမောင်စံဆိုတဲ့သန္တမကဖြစ်တဲ့ရှင်သန္တဒီနေ့ဘုန်းကြီးတို့ယောဂီများကိုပြောမဲ့ရှင်သန္တကတော့ဒိသဝီမင်းများကဖြစ်တဲ့မင်းမျိုးတွေကနေဖြစ်တဲ့ရှင်သန္တမထေရပေါ့အဲ့ဒီမှာရှင်သန္တမထေရရောရှင်သာရိပုတ္တရာမထေရမြတ်ကြီးများရောနောက်ပြီးတော့ချမ်းချမ်းမထေရခေစကုတောင်မှာခေစကုတောင်ကျောင်းမှာပြင်းသုံးပြီးတော့နေကြတယ်ဘုရားတို့အခုဒီကနေပြီးတော့အိန္ဒိယမှာဘုရားဟူသွားကြတဲ့ပုဂ္ဂိုလ်ကြီးအဲဒီအိန္ဒိယဘုရားဟူသွားကြတဲ့ပုဂ္ဂိုလ်ကြီးရာဇဂျိုမြို့ကိုရောက်တဲ့အခါကလည်းကြတော့ဘုန်းကြီးတို့ဂျပန်ဘုရားဆိုပြီးဂျပန်ကစစ်တီးနဲ့အဲဒီမှာထိုင်ကုန်းတွေပေါ်မှာထိုင်ပြီးတော့တက်ပြီးတော့ဘုရားဖူးတယ်။အဲဒီဘက်ကနေဆင်းပြီးဆိုရင်ချင်းချင်းဆင်းမယ်ဆိုရင်ဘိဇကုတောင်ဘက်ကနေလက်ဆင်းတာ။ဒါအဲဒီကိုဘုရားဟူသွားတဲ့ပုဂ္ဂိုလ်တွေများရှိရင်တော့အခုဘုန်းကြီးပြောလိုက်ရင်အာယုံပြုတ်ကြည့်လိုက်တော့အဲတော့ဂျပန်ဘုရားဆိုတာရာဇီဝမျိုးမယ်တောင်ငါးလုံးကာကိုရရာဇယုဆိုရဲအဲ့ဒီရာဇယုမှာအဲ့ဒီမှာဆက်တတ်တယ်တက္ကရာထံကုန်နဲ့ဆက်နဲ့တက်သွားရတယ်အဲ့ဒီမှာတောင်ပေါ်ဘုရားဘူးကအဲ့ဒီကနေပြီးတော့ဆက်နဲ့ပြန်မဆင်းမနဲ့လက်ပတ်ပြီးတော့ဆင်းလာခဲ့ရင်ဘေးစကုတ်တောင်ပေါ်ကနေဆင်းလာတကယ်တော့ဘေးစကုတ်တောင်ဆိုတာကအကြီးအမတ်တာမဟုတ်ဘူးသေးသေးလေးပဲဘေးစကုတ်တောင်ကနေဆင်းလာအဲ့ဒီဘေးစကုတ်တောင်မှာရဟန်းတော်တွေဟာကိုယ့်ရဲ့သင်္ကန်းကျောင်းလေးတွေနဲ့ကို
တရားနှလုံးသွင်းနေကြတရားအထုတ်ကြမနေ့မနေ့ကြလို့ရှိရင်တော့လည်းပဲတောင်ပေါ်ကနေဆင်းပြီးတော့ဆုံးခံကြွကြရာဇီဝမြို့တွင်အဲဒီဆုံးခံကြွတဲ့အချိန်မဲတစ်ပါးနဲ့တစ်ပါးမြင်ညာရတွေ့ကြရတောင်ပေါ်မှာဘယ်နှပန်းလောက်ရှိတယ်ဆိုတာလေးကိုလည်းပဲပရိသမီးတဲ့ပုဂ္ဂိုလ်တွေဆိုရင်လည်းသိကြရတော့အဲ့ဒီလိုတရက်ကနှစ်ရက်သုံးခံကြွတာမတွေ့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်မကျန်းမာလို့ပဲအဲ့ဒီပုဂ္ဂိုလ်မကျန်းမာဖြစ်နေတဲ့အတွက်ကြောင့်သုံးခံမကြွနိုင်တာဖြစ်တယ်အဲ့ဒီမှာရှင်သာရိပုတ္တရာမထေရမြတ်ကသူ့ရဲ့ညီငယ်ဖြစ်တဲ့စုံနာမထေရကိုခေါ်ပြီးတော့အဲ့ဒီရှင်ဆန္ဒမထေရံသွားကြအဲ့တော့ရှင်ဆန္ဒမထေရံရောက်တဲ့အခါသင်တဲ့အတိုင်းပဲရှင်ဆန္ဒမထေရမကြမ်းမမာဖြစ်မကြမ်းမမာဖြစ်တော့ရှင်သာရိပုတ္တရာမထေရမြတ်ကြီးကငါရှင်ဆန္ဒဘာမှမပူနဲ့သင်္ကုန်ဂရုခိနလူပတ္တကဒီလနာပြုစုကြမယ်သင်အတွက်ဘာမှမပူနဲ့ဒီစီစီပဲနေရုပ်ပြုစုပါမယ်ဆိုပြီးတော့အမင်းရှိတဲ့ကံမှာရှင်သာဏမထေရကသူ့မှာသူရင်မျိုးတွေရှိတဲ့အတွက်ကြောင့်မို့ဆွေမျိုးများလာပြီးတော့ပြုစုဆောင်ရှောက်တဲ့အကြောင်းသင်္သာရိပုတ္တရာမထေရကြီးကိုသူပြန်ပြီးဆောက်တယ်အဲလိုဆောက်တဲ့အခါကျတော့လည်းရှင်သာဏမထေရရဲ့ကျမ်းမာရေးအနေထားပေါ့ရှင်သာဏမထေရရဲ့ကျမ်းမာရေးအနေထားကိုရှင်သာရိပုတ္တရာမထေရကြီးကမေးတဲ့အခါမှာရှင်သာဏမထေရကသူ့ရဲ့ခံစားနေရတဲ့ယောဂဝေဒနာတွေဟာသက်တာယွန်နေတယ်လို့မရှိဘဲနဲ့တို့လို့ပဲခံစားနေရတယ်ဗျာ။အဲလိုယောဂဝေဒနာတွေကပြင်းထန်တဲ့အတွက်ကြောင့်မို့တပည့်တော်အသက်တော်မရှင်ကျင်တော့ဘူးတပည့်တော်ကိုပဲလက်ဘင်းကိုဓာတ်နဲ့လှိပြီးတော့အသေးပဲဆုံးဖြတ်လိုက်ရှင်တယ်ဒါပေမဲ့လို့လည်းပဲသူ့စိတ်ထဲမှာကသူမကိလေသာတွေကင်းနေပြီသူဟာတရားပြီးဆုံးနေပြီလို့သူကထင်နေတာဒီရှင်ဆန္ဒမထေရကလေသူကသူတရားပြည့်စုံနေပြီလို့လည်းထင်တယ်။တရားတွေပြည့်စုံနေပြီ၊ဉာဏ်တာပြည့်နေပြီသူထင်တယ်။ဘာကြောင့်လဲသူတန်တာမှာကိလေသာတွေမဝင်ဘူးတဲ့ကိလေသာမပေါ်ဘူးတဲ့။မြညာကြာရနာယာစာရဒုတိယစီကုစဉ်းစားကြံစီရမှစပြီးတော့ကိလေသာတွေမဝင်ဘူး။အဲ့လိုကိလေသာမဝင်တဲ့အတွက်ကြောင့်မို့သူဟာဉာဏ်တာပြည့်နေပြီ။ဒီခန္ဓာကြီးရှိနေလို့သာဒီဝေဒနာကရှိတယ်အဲ့တော့ဒီခန္ဓာကြီးမရှိလို့ရှိရင်သင်ဆုံးသွားလို့ရှိရင်ဒီဝေဒနာလည်းမရှိနိုင်တော့ဘူးသူစိတ်ကဒီလိုပဲသွင်းနေစွာမှတ်သိပြီးတော့သူ့ကိုယ်သူအသေးဉာဏ်မှုအတွက်စိတ်ထဲမှာဖြစ်နေတယ်အဲ့ဒီကမှရှင်သာရိပုတ္တရာမထေရကြီးကသူ့ကိုဖြောင်းဖြားပြီးတော့ကိုယ်ခံစားနေရတဲ့ဝေဒနာကိုဒီကံနိုင်နေများဒီကံပြီးတော့ရှုမှတ်ဖို့အာယုန်တွေဓာတ်စုံတိုင်းစုံတိုင်းတခြားအာယုန်တွေပေါ်ရင်လည်းတခြားအာယုန်တွေရှုမှတ်ဖို့သို့မဟုတ်မိမိရဲ့ခန္ဓာကိုယ်မှာဝင်လေထွက်လေကိုရှုနေတယ်ဆိုရင်လည်းဝင်လေထွက်လေစသည်ဖြင့်ပေါ့အဲဒီမှာရှုမှတ်ဖို့ရှင်သာရိပုတ္တရာမထေရမြတ်ကလမ်းညွှန်ပြဒီမှာတရားမပြည့်စုံသေးဘူးဆိုတာသိတယ်ပေါ့ကြည့်တဲ့အတွက်လမ်းညွှန်ပေးနေတယ်ဒါပေမဲ့လို့မဟုတ်ဘူးဒီရှင်သာဏမထေရကလည်းသူတရားအထုတ်တာပြင်းပြင်းထန်ထန်ကြိုးကြိုးစားစားအထုတ်ထားတာဖြစ်တော့သူ့ကိုယ်သူကိလေသာတွေမဝင်နိုင်တော့တဲ့အတွက်ရဟန္တာဖြစ်နေပြီလို့ထင်နေတာကိလေသာမဝင်နိုင်ဘူးဆိုတာလည်းပဲတတိမြဲနေလို့ဗာမြဲနေလို့လေတတိမြဲနေလို့ဘုန်းကြီးတို့ကယောဂီသူတော်စင်များတကယ်ရှုမှတ်ပွားများအားထုတ်လို့ဥဒိယဘယဉာဏ်ကိုရောက်အောင်ကြိုးစားကြည့်
ပညာကိုရအောင်ကြိုးစားရမယ်။ဥရိယပညာဆိုတာဖြစ်မှုနဲ့ပြည့်မှုကိုသိတဲ့ဉာဏ်။ဘာကိုသိတဲ့ဉာဏ်လဲ။ဖြစ်မှုနဲ့ပြည့်မှု။အေးဖြစ်မှုနဲ့ပြည့်မှုကိုသိတဲ့ဉာဏ်။အဲ့ဒီဉာဏ်ရောက်နေပြီဆိုရင်ယောဂီရဲ့တဏ္ဍာမှာနိဗ္ဗာန်တရားကိုသိပြီးတော့တတိမြဲနေတယ်။ဒီမှာကိုတတိယမြဲနေတဲ့အတွက်ကြောင့်ကိုဂျာကိလေသာဝင်ခွင့်ရသေးလား။မရတော့ဘူး။တတိမြဲနေတယ်ကျမမူလည်းပဲဒီခါရဲ့ကိလေသာတွေပြတ်တတ်နေတယ်တစ်ချက်မှတစ်ချက်ငြိမ့်တစ်ချက်မှတစ်ချက်ငြိမ့်မယ်အဲလိုကိလေသာတွေပြတ်တတ်နိုင်နေတဲ့အတွက်ကြောင့်ဘုသူ့ရဲ့တန်တမ်းမှာကိလေသာမဝင်တဲ့အတွက်သူယဟန္တာဖြစ်ပြီးလို့သူစိတ်ကတည်းကထင်နေတယ်ဘုရားတို့ဒါနဲ့စပြီးတော့ဘုရားတို့မြန်မာနိုင်ငံမှာယေရှုရှင်မာစီဆရာတော်ဘုရားကြီးရဲ့မူလရိတ်တာပေါ့နော်စိတ်ခုံရွာဒီလိုမျိုးနဲ့စိတ်ခုံရွာအဲ့ဒီစိတ်ခုံရွာကြီးဆိုတာလည်းအင်ဂျင်3000လောက်ရှိတဲ့ရွာကြီးပါဒါကျေးဇူးရှင်မာစီဆရာတော်ဘုရားကြီးရဲ့ဇာတိရွာကြီးဟာအင်ဂျင်3000လောက်ရှိတဲ့ရွာကြီးပါအထူးအဖြင့်ရက်ကန်းလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုတဲ့ရွာကြီးပါသူပြောရင်ရက်ကန်းရွာကြီးပါရွာကြီးနဲ့ရက်ကန်းရွာကြီးပါအဲ့ဒီရွာဟောကဝင်လိုက်ပြီဆိုရဲကွာဂျိုးချောင်းဂျိုးချောင်းဂျိုးချောင်းဆိုရဲဆက်တတ်နေမယ်ဒီဟာလုံးရက်ကန်းရွာကြီးတော့သူလုတဲ့ပုဂ္ဂိုလ်တွေလည်းလုတယ်ဒါပေမဲ့ရက်ကန်းကပူအဓိကကြဒီမှာရက်ကန်းရွာအိမ်တိုင်းအိမ်တိုင်းရက်ကန်းစီရှိဘုန်းကြီးတို့ဒီနေ့မြန်မာနိုင်ငံကကချင်းလုံကြီးကချင်းလုံကြီးဆိုပြီးတော့ဝင်နေကြတာညာအဲ့ဒီစိတ်ကုံကထွက်တယ်စေကုံကထွက်တာစေကုံကနေမှအဲ့ဒီမြေကြီးနားပို့တယ်မြေကြီးနားကနေဖြန့်နေတာကချင်းလုံးကြီးဆိုပြီးဖြန့်နေတယ်ညမနိုင်ငံတနိုင်ငံလုံးဒါကချင်းလုံးကြီးေလိုရေးကလေးတွေကချင်းလိုရေးကချင်းလိုရေးအဲ့ဒါစေကုံကထွက်တယ်အဲ့ဒီစေကုံကနေအကုန်လုံးရက်လုတ်ပြီးတော့မှမြေကြီးနားကိုပို့နောက်မြေကြီးနားမှလည်းပဲအဲ့ဒီစေကုံကပုဂ္ဂိုလ်တွေပဲသွားပြီးတော့ရက်ကန်းနေထောင်ကြတယ်ရက်ကန်းနေထောင်ပြီးတော့အဲ့ဒီမြေကြီးနားကနေပြီးတော့လည်းပဲအဲတောက်လျှောက်တန်းရိုက်လေးဖြန့်နေပို့အဲ့ဒီလိုအဲ့ဒီစိတ်ကုံမှာမူလကျေးဇူးရှင်ပါစီဆရာတော်ဘုရားကြီးပထမဦးဆုံးတရားပြခဲ့တဲ့မဟာစီရိတ်တာဆိုမဟာစီဆိုတာစီတော်ကြီးကိုအကြောင်းပြုပြီးတော့မဟာစီလို့အမည်ရတာဖြစ်ပါတယ်အဲ့ဒီမှာမဟာစီဆရာတော်ကြီးကစပြီးတရားပေးတဲ့တရားပြတော့ကညနေ3နာရီဆိုရင်ဥမာအဖြစ်တရားဟောမယ်ပေါ့တရားဟောမယ်ဆိုရင်တရားမဟောခင်မိနစ်30သို့မဟုတ်15မိနစ်ပေါ့ကြိုတင်ပြီးတော့အဲ့ဒီစီကြီးတီးတာစီကြီးတီးလိုက်တဲ့အခါကလည်းကြတော့မှတိုးရဲမှလေကင်းစိုက်ပြိုးနေတဲ့ပုဂ္ဂိုလ်တွေကလည်းပဲတိုးတဲလေးတွေနဲ့နေကြတာဘူးအဲ့ဒီမှာကြားတဲ့နေရာကပုဂ္ဂိုလ်တွေကဩကိုကစီချောင်းကတရားဟောတော့မယ်တရားစီတီးနေပြီဆိုပြီးတော့အဲ့မှာပခုံးမော်တပည့်ကလေးတွေတင်ပြီးသွားပြီးတရားနာကြတာစီတော်ကြီးကိုတီးတီးပြီးတော့တရားဟောရတာဖြစ်တဲ့အတွက်ကြောင့်မဟာစီဆရာတော်လို့ခေါ်တယ်။ဟာဆရာတော်နဲ့စီတော်ကြီးနဲ့အတန်ပေးတယ်စီတော်ကြီးတီးပြီးတော့မှချက်ပေးလိုက်ပြီးဆိုရင်တရားဟောတော့မယ်ဆိုတာသိပြီးတော့အားလုံးကတခါနဲ့ပခုံးမော်တပည့်ကလေးတွေတင်ပြီးတော့လာတရားနာကြအဲ့ဒီမှာတရားတွေပြပြီးတရားတွေဟောပြီးဒါကြောင့်မဟာစီဆရာတော်လို့ခေါ်တယ်။အဲ့ဒီမဟာစီရိတ်တာအကြောင်းမှာဒီဘက်ကအမျိုးသမီးဂျန်ဆိုတဲ့နေရာအမျိုးသမီးတွေရည်ရည်နေတဲ့အတန်းရုပ်ကြီးဆောင်နေပေါ့ဒီဘက်ကအမျိုးသားနဲ့ယဟန်တန်ဆိုတာအမျိုးသားနဲ့ယဟန်နေရည်ရည်အာထုတ်တဲ့နေရာပေါ့သက်သက်ထားတယ်အဲ့ဒီမှာမဟာစီဆရာတော်ဘုရားကြီးကတော့ခါးလေရောဆိုတာဟောကြားပေးတယ်ပါဠိဆရာတော်ဘုရားကြီးရဲ့လက်ထောက်ကမ္မဋ္ဌာန်းဆရာကြီးများကအဲ့ဒီအချိန်တုန်းကလက်ထောက်ကမ္မဋ္ဌာန်းဆရာကြီးတွေဟာလူပုဂ္ဂိုလ်ကြီးတွေဖြစ်ပါတယ်လူပုဂ္ဂိုလ်ကြီးတွေတယောက်ကဆရာကျန်းတယ်တယောက်ကဆရာကျွတ်တယ်အဲ့ဒီဆရာကြီးတွေကနေပြီးတော့တရားပေးပါတယ်ဆရာကျန်းကအမျိုးသမီးယောဂီတွေကိုတရားပေးပါတယ်ဆရာကြီးဆရာကျွတ်ကယဟန်ယောဂီနဲ့အမျိုးသားယောဂီတွေကိုတရားပေးပါတယ်အဲ့ဒီဆရာကျွဲ့ဆိုတာကမျက်စိနှစ်ကွင်းအလင်းမရရှာပါဘူး
မျက်စိနဲ့ကိုယ်အလင်းမရအဲ့ဒီမှာသူတရားစစ်ဖို့လို့ဘာလို့လာရင်အဲ့ဒီမှာကျောင်းလေးတွေကတယောက်နေကျောင်းလေးဒီရိတ်တာကျောင်းလေးတွေကတယောက်နေကျောင်းလေးညားပါတယောက်နေကျောင်းလေးရှေ့မှာကအဲဘာကောလဲရှေ့ကဝိညာဉ်တာခေါ်လာပါလားမသိအဲ့ဒီမှာဒီကမ္မဋ္ဌာန်းဆရာလာရင်ထိုင်ဖို့အတွက်တပည့်ကလေးတွေခင်းတာမျိုးသားတွေကလည်းတပည့်သူမဟုတ်ပစိုးလေးခင်းတာကမ္မဋ္ဌာန်းဆရာလာပြီဆိုရင်ကိုเจ้าနဲ့ကိုပဲအာထုတ်ရတယ်အဲ့ဒီတော့ကဓမ္မယုံမရှိသေးဘူးကိုเจ้าနဲ့ကိုအာထုတ်တရားစစ်မေးတဲ့ဆရာကလည်းပဲလာပြီဆိုရင်အဲ့ဒီကပြင်လေးမှာရှေ့မှာထိုင်တယ်ထိုင်ပြီးတော့တရားမေးတယ်တရားစစ်တယ်တခါတရားမှာလည်းပဲအပေါ်ကမတက်တော့ဘဲနဲ့ဒီကျောင်းစဉ်လှည့်ပြီးတော့ခေါင်းရင်းကခေါင်းရင်းဘက်ကနေရက်ပြီးတော့တရားမေးတယ်ဟိုကကိုယ့်ရဲ့ကမ္မထမ်းကျောင်းလေးတွေကနေပြီးတရားလျှောက်ပါဒီနေ့မှယဟန်တန်းမှာဒီဆရာကြီးဆရာကျွတ်ကတရားထုတဲ့ယောဂီကြီးစီကျွတ်သွားတဲ့ကံကြတော့အခုလိုပဲကျောင်းပေါ်ကမတက်တော့ဘူးခုကြတော့ရစီကမမြင်တော့ဘေးကကလေးကတခါရပို့ရတယ်ပို့ကလေးပခုံးကိုကမ်းပြီးတော့သွားအဲ့တော့တင်းရဆင်းရတာခက်တော့ခေါင်းရင်းကနေပဲမတက်ပြီးရပ်ပြီးတော့ပဲမီးလေးရှိအဲ့လိုနဲ့ယဟန်တန်းဘက်ကိုသွားပြီးတော့တရားဆင်းတဲ့ကကြတော့ယဟန်တယ်ပြန်တော်လေးတစ်ပါးကဒီကနေ့တရားရှုမှတ်လို့အားထုတ်လို့တွေးသိပြီးလို့ထူးခြားတာလေးတွေရှိရင်ရှင်ဘုရားအမင်းရှိပါအောင်လို့ဆရာကြီးကမေးတဲ့ကကြတော့ဆရာကြီးတရားနဲ့ပတ်သက်လို့ဘာမှအထူးပြောစရာမလိုတော့ပါဘူးတဲ့ဦးစင်းတရားတွေပြီးဆုံးပါပြီတဲ့ဦးစင်းလေးကပြောတယ်ဦးစင်းတရားတွေပြီးဆုံးပါပြီဩရှင်ဘုရားအခုလိုတရားတွေပြီးဆုံးပြီကြားလို့တပည့်တော်ဝမ်းသာလိုက်ကြဗျာတပည့်တော်တာလူခေါ်ပါတယ်ဗျာဆရာကြီးကတာလူခေါ်တယ်ဆရာကြီးကတာလူခေါ်ပြီးတော့ရှင်ဘုရားကြီးရှင်ဘုရားတရားရတဲ့နေ့ဖြစ်တဲ့အတွက်ကြောင့်တပည့်တော်တို့အင်းကြီးတော်ဇီတိတော်ကြီးကိုသွားပြီးတော့ဘုရားပူဇော်ရအောင်တဲ့ညနေ9:00အချိန်လောက်ကြတော့ဒီကျောင်းသားလေးလာခေါ်ပါမယ်တဲ့ရှင်ဘုရားနဲ့တပည့်တော်တို့အင်းကြီးတော်ဇီတိတော်ကြီးကိုသွားပြီးတော့ဘုရားပူဇော်ရအောင်ပါတဲ့အဲ့ဒီအင်းကြီးတော်ဇီတိတော်ကြီးရဲ့ဘေးမှာရေကန်ကြီးရှိတယ်ဇီရီတဲတုံးကဟုတ်လို့တဲ့ရေကန်ကြီးအဲ့ဒီရေကန်ကြီးကိုဘုန်းကြီးတို့တွောရွာရဲ့တလေးလေညနေပိုင်းရောက်ပြီဆိုရင်ကလေးမလေးတွောရွာမှာဆိုတာကတော့အဝတ်တဲ့စားတဲ့ဝတ်ဖို့ရအချိန်သိမ့်မရှိဘူးအလူတန်းရှိမှာပဲဝယ်ရတယ်အဲ့တော့ရေကန်လမ်းမှာပဲအလပ်ပစုံဝတ်ချက်ဆင်ရတာအဲ့ဒီတော့ရေကန်လမ်းမှာစစ်ကွန်ရွာကနေပြီးတော့ဒီရေကန်ကိုလာပြီးတော့သမီးမျိုးလေးကြီးခတ်ကြဘုရားကနေပြီးတော့ရွာအနည်းနာကရွာလည်းပဲလာပြီးကြီးခတ်ကြကြီးခတ်တဲ့အခါမှာစောင်းနှန်းကြီးရှိတယ်ဘုရားစီကိုသွားတဲ့ရေကန်ကြီးကိုဖတ်ပြီးတော့သွားတဲ့စောင်းနှန်းကြီးရှိတယ်အဲ့ဒီစောင်းနှန်းကြီးရှိတဲ့ခါကလာကြတော့ဆရာကြီးကအဲ့ဒီရေကန်လမ်းမှာသမီးမျိုးလေးကြီးခတ်တဲ့အချိန်ကိုချိန်ကပ်ချိန်ပြီးတော့အဲ့ဒီဦးစင်းလေးကိုပြန်ပြန်ပြီးတော့အဲ့ဒီမှာကလေးကျောင်းသားရဲ့ပခုံးကိုလက်ကပခုံးပေါ်လက်ကမ်းရင်ပြီးတော့ရှောက်သွားဦးစင်းလေးနဲ့အဲ့ဒီစောင်းနှန်းလေးရောက်တဲ့အခါကလည်းကြတော့ရေခတ်ပြီးတော့ပြန်တဲ့ကလေးတွေရှိတယ်ဟိုလာတဲ့ကလေးတွေရှိတယ်အဲ့ဒီစောင်းနှန်းလေးမှာပြောမှန်ကတော့အတန်းကိုမပြတ်တော့ဘူးပေါ့လေမိန်းကလေးတွေကဟိုရေခတ်ပေါ်မှာတချင်းဆိုတဲ့လူကဆိုနေကြတယ်အဲ့ဒီကနေပြီးတော့ဒီကနေ့သွားတဲ့ကစကားလေးပြောပြနေသွားကြပါညာနဲ့ပေါ့လေအဲ့ဒီမှာမိန်းကလေးတွေနန်းကနေသွားနေရစင်ဒီယူစောင်းနှန်းကြီးရရေခတ်နေတဲ့ကလေးတွေပဲရှိတယ်အဲ့လိုသွားရင်းကနေပြီးတော့ရေခတ်စိတ်ရောက်ရေခတ်စိတ်ကြတော့အုတ်လေကားကြီးလောက်တာအဲ့ဒီမှာအုတ်လေကားဘောင်ဝမာရောဘေးမာရောကလေးမလေးတွေထိုင်ကြစကားပြောကြရေကြမောကြအချင်းဆိုကြပေါ့ဗျာဒါတော့ရဲ့တလေးပေါ့အဲ့ဒီနန်းမှာဆရာကြီးကဦးစင်းလေးကိုခဏရပ်ပြီးတော့ဦးစင်းရေကန်ကြီးရဲ့သမိုင်းကိုပြန်ပြောတယ်။ဟောဒီရေကန်ကြီးက
ဒီဖျားတည်တာဟာဒီကမြေကြီးကိုတူးပြီးတော့မှအုပ်လုပ်တယ်အုပ်လုပ်ပြီးတော့အဲ့ဒီဖျားတည်တဲ့အတွက်ကြောင့်ဒီရေကန်ကြီးဖြစ်တဲ့အကြောင်းစသည်ဖြင့်ပုံလေးဒီဖျားကြီးရဲ့တမန်ကြောင်းလေးတွေကိုပြောအဲ့နှမ်းမှာပြောရရင်ကတော့ခဏအဲ့ဒီနေရာလေးကိုရပ်ပြီးစကားပြောခြင်းလို့အကြောင်းရှာပြီးတော့ဒါဆရာကြီးကနေပြီးပြောတာအဲ့ဒီကနေပြောပြီးပြီဆိုမှကဲဒီလိုဖျားသွားကြဆိုဖျားပဲသွားအဲ့ဒီဖျားတဲ့မှလည်းပဲဒီလိုပဲကလေးမလေးတွေတပည့်စည်းလေးတွေပုဂ္ဂိုလ်မှကျုံးတဲ့ပုဂ္ဂိုလ်ပန်းလေးတွေပုဂ္ဂိုလ်ဒါတော့ရသွားပါပဲအဲ့ဒီဖျားကြီးကလည်းပဲဟိုအင်မတန်မှဟိုနေမဖျားပွဲကြီးကျင်းပပြီဆိုရင်ရပောင်းများစွာကျင်းပတယ်တနေ့လုံးလာတဲ့ဖျားပွဲကြီးပေါ့အင်မတန်စီကားတဲ့ဖျားကြီးဒါကြောင့်ဟိုဖျားတွေရောအာယုံကံတစောင်းတွေရောအများကြီးပဲအများကြီးပဲအများကြီးပဲအဲ့ဒီမှာဘုရားပန်းလေးကြတဲ့ပုဂ္ဂိုလ်တွေဘုရားဒီပဲစီးလေတဲ့အမိုက်ချုံတဲ့ကလေးမလေးတွေဒါရှိရေလုံးကြတာနဲ့တခြင်းဆိုကြပါလို့ကြအဲ့ဒီမှာဒါတွေကိုတွေ့ပြီးတော့အဲ့ဒီမှာဦးစင်းလေးကိုခေါ်သွားပြီးတော့ဘုရားကတော့ဘုရားပူဘုရားကိုတပတ်ပတ်လက်ရရင်ပတ်ပတ်ပြီးတော့မှကြောင်းပြန်လာအဲ့ဒီစောင်းနှန်းလေးကနေပဲပြန်လာစောင်းနှန်းလေးကပြန်လာတော့လေဒီမှာဒီကလေးမလေးတွေနဲ့ပဲဒီလိုပဲရေခတ်တဲ့ကလေးမလေးတွေဒါတော့ရဲ့တလေးဟာရေခတ်ခြင်းဟာအနှပ်ပါဆုံးပြည့်တဲ့အချိန်ပဲလေအဲ့မှာဒီကလန်းကနေအဲ့ဒီကနေပြီးတော့စောင်းနှန်းကနေပြန်လာပြီးတော့အဲ့ဒီစောင်းနှန်းနဲ့ဗလမကထိတ်မှာမဟာစီရိတ်တာဆိုတာအဲ့ဒီမှာရှိတာမဟာစီကျောင်းမှာအဲ့ကြာမှာမဟာစီကျောင်းကိုတွားကျောင်းထဲဝင်ကျောင်းထဲဝင်ပြီးတော့ဦးစင်းကျောင်းကိုအရင်ပို့တဲ့ခါကျတော့အဲ့ဒီမှာဦးစင်းကဘာပြန်ပြောလဲဆိုတော့ဆရာကြီးတဲ့ဦးစင်းကကိုကိုကိုသိပါပြီတဲ့တရားမရသေးပါဘူးကမ္ဘာဆရာရဲ့ကျွမ်းကျင်ပုံတော့ကမ္ဘာဆရာဘယ်လောက်ကျွမ်းတယ်ဆိုတာကြည့်နော်ဦးစင်းတရားမပြည့်စုံသေးဘူးလို့မပြောဘူးနော်လက်တွေ့သူ့ရဲ့စိတ်ကိုဒီကနေ့စမ်းသပ်လိုက်တာလက်တွေ့စမ်းသပ်လိုက်တာအဲ့ဒီဦးစင်းလေးဟာအခုဘုန်းကြီးစောစောကပြောတဲ့အတိုင်းဥရိယဘယညာကိုကောင်းကောင်းဖြစ်ဥရိယဘယညာကိုကောင်းကောင်းဖြစ်တယ်နောက်ပြီးတော့လည်းပဲဒီအမျိုးသားတန်းနဲ့ယဟန်တန်းဘက်ကိုအမျိုးသမီးယောဂီတွေရှောက်ချင်းသွားချင်းလာချင်းရှိရလုံးဝဝိသဘာကအာယုံကလည်းကင်းတယ်။ဘာအာယုံမှမနေရဘူး။ဝိသဘာကအာယုံလည်းမရှိဘူး။တရားကလည်းအဆက်မပြတ်ထိုင်ရင်ရရင်သွားရင်မြောင်းရင်အဲဒီလိုနှလုံးသွင်းပြီးရှုမှတ်အားထုတ်နေရတာဖြစ်တဲ့အတွက်ကြောင့်ကိုတတိကလည်းမြင်နေတဲ့အတွက်ကြောင့်ကိုဘာဖြစ်ဖြစ်သားမှမဝင်တော့သူ့ကိုယ်သူတရားပြီးပြီလို့သူကရှင်းပြီးတော့ပြောလိုက်မိတယ်။အခုလက်တွေဆရာကြီးကနေပြီးတော့ဒီကနေ့ခွန်သွားတယ်ဖျားဦးကိုသာပြန်လဲပြန်လာရောကျူတရားမပြည့်စုံသေးပါဘူးတရားမရသေးပါဘူးဆိုတာတခါလေးဖြေရှင်းလိုက်တယ်ဖြေပေးလိုက်အခုလေးပဲဒီရှင်ဆန္ဒမထေရဒီဥရိယဘယညာကောင်းကောင်းဖြစ်ဥရိယဘယညာကောင်းကောင်းဖြစ်တော့တတိမြဲပြီးတော့နေတယ်ရှုမှတ်တဲ့အာယုန်တိုင်းရှုမှတ်တဲ့အာယုန်တိုင်းမှာတတိမြဲနေတဲ့အခါကျတော့ဇာတိဒေတာဘယ်ကမှဝင်နာမရှိတော့သူ့ကိုယ်သူယန္တာဖြစ်နေပြီတရားပြီးဆုံးဒါပေမဲ့လို့ဒီခန္ဓာရင်းရှိနေလို့ဒီဝေဒနာရင်းရှိနေတယ်။ဒါကြောင့်မို့ဒီဝေဒနာရင်းမရှိရင်သူကချမ်းသာပြီ။အဲတော့ဝေဒနာရင်းမရှိတော့မှဖြစ်မယ်။ဒီခန္ဓာကြီးမရှိတော့မှဖြစ်မယ်။အဲဒီမှာလေပင်ကိုသူ့ဟာသူလိမ့်တတ်ဖို့သူ့ရဲ့စိတ်ထဲမှာအကြံဖြစ်တဲ့အကြောင်းလျှောက်။ဘုရားရှင်သာရိပုတ္တရာမထေရကြီးကတော့လူကြီးပြီးပြီးလက်ပတ်ပြီးတော့သူ့ကိုသတိပေးပြီးပြောနေတယ်။ဒါပေမဲ့ရှင်ရဲ့မှာထိုင်နေတဲ့ငင်ငယ်ဖြစ်တဲ့စုံနာစုံနာမထေရလည်းယဟန္တာပုဂ္ဂိုလ်ပဲသူလည်းသိတာပေါ့သူ့မှာတရားမပြည့်စုံသေးဘူးဆိုတာသိတယ်နိသိတဲ့အတွက်ကြောင့်ကိုရှင်စုံနာမထေရကတော့အရှင်ဘုရားဆန္ဒတဲ့ရှင်ဘုရားအခုဝေဒနာတံကိုခံနေရတယ်လေတဲ့အခုအရှင်ဘုရားဝေဒနာကိုမခံနိုင်လို့ကိုကိုကိုတတ်သိခြင်းနဲ့ဆိုတဲ့စိတ်ဖြစ်နေတာအရှင်ဘုရားအဲ့ဒါဒေါသပဲပါပါလိမ့်မလဲဗျာဒေါသပဲအရှင်ဘုရားမခံနိုင်တာဒေါသဖြစ်နေတာအဲ့တော့ဒေါသဖြစ်နေတာအရှင်ဘုရားမတရားမပြည့်စုံနေဘူးတဲ့အရှင်ဘုရားဆက်ပြီးကြိုးစားဖို့လိုပါသေးတယ်ဆိုတော့ဟောကတော့တဲပြောလိုက်တာဒါပေမဲ့လို့သူ့စိတ်ထဲမှာတော့ကိရိတာမဝင်တဲ့အတွက်ဝေယန္တာဖြစ်နေပြီဆိုတော့ဒါနဲ့ပဲဘယ်လို့မှနားချလို့မရတော့ဟိုပြုစုဖို့ရဆိုတာလည်းပဲသူ့ရဲ့ရှင်မြတ်သားချင်းတွေလာပြီးတော့ပြုစုကြပါတယ်ဆိုတော့ဒီမှာဆောင်းလျှောက်ပြီးတော့ပြုစုဖို့လည်းမလိုအပ်တော့
မလို့အပ်တော်တဲ့အတွက်ကြောင့်မူရှင်သာရိပုတ္တရာမထေရမြတ်နဲ့ညီငယ်စုံတတ်တို့ဟာအဲ့ဒီမှာရှင်သာနာမထေရကိုပြောတင်ပြောတဲ့တတိပိသင်တတိပိရိဓာရီအလုံးတတိပိပြီးတော့ကပြန်ညတယ်ညီတော်နှစ်ပါးပြန်ညအဲ့ဒီပြန်ညတဲ့အချိန်မှာပဲဒီရှင်သာနာမထေရသူ့ရဲ့ခေါင်းအောင်မှာထားတဲ့ခေါင်းရည်ထားအဲ့ဒီမှာခေါင်းရည်ဓာတ်ကိုယူပြီးတော့လက်ဖင်းကိုတိပြလိုက်တယ်။နှစ်ရက်လောက်သူအစာမဝင်တဲ့အခါအစာမစားတဲ့အခါကျတော့အားရှိမလားအားနည်းမလား။အားနေ။အဲ့ဒီမှာအားရင်ကနည်းနေတဲ့အတွက်ကြောင့်ကိုတစ်ချက်ချင်းနဲ့လက်ဖင်းကိုပြတ်ပအောင်သူမလင်းနိုင်။အဲ့ဒီမလင်းနိုင်တဲ့အခါကလည်းကျတော့အဲ့ဒီမှာယောဂဝေဒနာရီခံရင်ကနေတေလူမျောပါးလေးဖြစ်တဲ့ကဒီကနေ့ဆင်းဆင်းမှာပုထုဇဉ်ပုဂ္ဂိုလ်ရေဆိုတော့ကံကမ္မနမိတ်ဂတိနမိတ်ကိုလာရောက်ရမယ်ဂတိနမိတ်တွေထင်တော့လားအဲ့ဒီမှာဂတိနမိတ်တွေထင်တော့မှငါဘာမှမဖြစ်သေးပါလားဆိုအဲ့ဒီမှာတတိယအဲ့ဒီမှာတတိယတာနော်အဲ့ဒီမှာဘာမှငါမဖြစ်သေးပါဘယ်လားလာရမယ်ကိုဖြစ်ရမယ်ဂတိတွေလာပြီးထင်တဲ့အခါကျတော့မှသူဘာမှမဖြစ်သေးတာကိုသိပြီးတော့သူတစ်ချိန်ကကြိုးစားပြီးအားထုတ်လာခဲ့တဲ့ချွတ်မှတ်လာခဲ့တဲ့တရားကိုတခါနဲ့ပြန်ပြီးနှလုံးသွင်းလာအဲ့လိုပြန်ပြီးနှလုံးသွင်းချွတ်မှတ်ရင်ပွားများရင်းနဲ့ပဲအဲ့ဒီကြတော့မှဝိပဿနာဉာဏ်နဲ့အစင့်စင့်တက်ပြီးတော့မဲအစင့်စင့်ကိုအစင့်စင့်ဆက်ရောက်ပြီးခိလေသာအတော်ကုန်ခန်းပြီးတော့ယဟန္တာမထေရမြတ်ကြီးဖြစ်သွားတယ်ဘာဖြစ်သွားလဲယဟန္တာအဲ့ဒီယဟန္တာမထေရကြီးလည်းဖြစ်ရောသူလှိထားတဲ့ဓာတ္တရာကြောင့်တခါရင်ပြိနိဗ္ဗာန်ကိုဆံသွားတယ်။ဒါကိုသုတိတမတိတိလို့ခေါ်တယ်။ယဟန္တာလည်းဖြစ်သူလည်းသုတိတည်ဆုံးသွားတယ်။နော်။ဒါကြောင့်မို့ဒီကံဤဆင်းဆင်းမှာကိုယ်စိုးစိုးပိုင်းကတထိုင်တည်းနဲ့တရားမရသေးဘူးဆိုရင်အောင်းငယ်စရာလူသေးရလား။ဘလို့နော်။ဆက်ပြီးတော့အားထုတ်ဖို့ပဲ။ပြန်ပြီးတော့ကြိုးစားနေမယ်အထုတ်နေမယ်ဒီကြားထဲမှာလည်းဘာမှပြည့်စုံပြီဆိုရင်တရားမရနိုင်ဘူးလားရသွားနိုင်တယ်ဒီလိုမှမဟုတ်ဘူးဆိုရင်နောက်ဆုံးသေးကံလေးဆဲဆဲအချိန်ရောက်ရင်ဒီကုတရားလေးကိုပြန်ပြီးတော့တတိယပြီးနှလုံးသွင်းနေမယ်ရှုနေမယ်ပွားနေမယ်ဆိုရင်ကျွမ်းမှုလေးနဲ့ဘဝကိုဖြတ်သန်းသွားတာဖြစ်တဲ့အတွက်ဘယ်ဆင်းရဲကလွတ်နိုင်လောက်တဲ့ဉာဏ်အဆင့်တော့မရောက်နိုင်ဘူးလားဗျာရောက်နိုင်တယ်လေအခုဒီမှာရှင်သာနာမတိကယန္တာတိအောင်ပြစ်သွားတာနော်။နောက်ဒီကံဤအစဉ်စဉ်လေးမှာရှင်သာရိပုတ္တရာမထေရမြတ်နဲ့တွေ့လို့ဘိုးရာဇဂျုံမျိုးကသုတတမကြီးတမ္ပဒါတိကဘုန်းကြီးတနည်းကဂျုံများပြောမိသလားမသိဘူး။တမ္ပဒါတိကဆိုတာနှစ်ပေါင်း55နှစ်တိုင်တိုင်လူသားရာလူနဲ့နေသွားတဲ့ပုဂ္ဂိုလ်။အဲ့ဒီလူသားရာလူဘဝကနေအေးစားရပြီးသူကလူတယောက်ကိုနေ့စဉ်နေ့စဉ်သူလူတတ်တယ်ဒါကအမိတ်ဘရင်ရဲ့အမိတ်နဲ့တင်းမိကြတဲ့ပုဂ္ဂိုလ်တွေကိုတတ်ပြရတဲ့ပုဂ္ဂိုလ်ပေါ့လူသတ္တမအဲဒီယာရဝိနဲ့နေရတော့အသေးရွယ်ကြီးရင်လာပြီဆိုတော့ကိုခက်ကတော့ဒီခက်လိုတတ်တဲ့ဟာတွေနဲ့မရှိတော့ဓာတ်နဲ့တစ်ချက်တည်းနဲ့သေအောင်ခေါ်ရတယ်အဲလိုဓာတ်နဲ့တစ်ချက်တည်းနဲ့သေအောင်ခေါ်ရတာဆိုတော့ကိုအသေးကြီးလာတော့အားကနေအရင်နေတဲ့ကတစ်ချက်တည်းနဲ့သေအောင်မခုတ်နိုင်တဲ့အခါကလည်းကြတော့သေရမယ်ပုဂ္ဂိုလ်ကတစ်ချက်တည်းနဲ့မသေတော့နောက်နှစ်ချက်သုံးချက်ဆက်ကုန်နေရတော့ပို့ပြီးတော့ဒုက္ခရောက်ဒါကြောင့်သူဟာလူသားရာလူကနေပြီးတော့အငိမ့်စားရအဲလိုအငိမ့်စားရတဲ့အချိန်မှာပဲသူလူသားတမန်ဘုရားတော်ကမသုံးဆောင်ရတာအဝတ်သင်စားသင်မသုံးဆောင်ရဘဝတင်မဝဲရတဏ္ဍာပတ်မှလင်းချေခွင့်မရှိဘူးအစားထောင်းနဲ့ပတ်သက်လို့လည်းပဲမုံမြတ်တဲ့ဒနာနုထမင်းဆိုတာကိုသူစားခွင့်မရှိဘူးအဲ့လိုစားဖို့မရှိတဲ့ကာကလကြတော့အခုအငိမ့်စားရပြီဆိုတဲ့ကာကလကြတော့သူစားချင်စားချင်တဲ့အတွက်ကြောင့်မို့ရှင်မကြီးအငိမ့်စားရပြီဖြစ်တဲ့အတွက်ခဏလူထမင်းကသိစားချင်အဲ့ဒါကိုချက်ပါချက်ခိုင်းတယ်ဟိုကဇနီးဖြစ်တဲ့ပုဂ္ဂိုလ်အားလုံးချက်တယ်အဲ့တော့ဒီလောက်မွန်မြတ်တဲ့ထမင်းကိုစားမှဖြစ်တဲ့အတွက်ငါပစားခင်ရင်မိုးချိုးမယ်ရေချိုးပြီးဝတ်သက်စားတဲ့တဏ္ဍာပန်းမှလေးပြီးမှစားမယ်ပေါ့အဲ့ဒီမှာရေချိုးစိတ်ကိုဆင်းသွားရေချိုးစိတ်ဆိုတာပြန်မှလဲဆိုကင်းကံမြင်ဗာမြင်လေကင်းကံမြင်ကင်းကံမြင်ကင်းကံမြင်ဆိုလို့ကိုကသွားတတိယတယ်ဟိုးခွန်ကြီးလွန်ခဲ့တဲ့
နှစ်ပေါင်း20လောက်ကဖြစ်မှာပါပဲအဲနှစ်ပေါင်း20နှစ်ပေါင်းလောက်ကအိန္ဒိယကိုဘုန်းကြီးရောက်ပါတယ်အိန္ဒိယကိုသွားတဲ့ကာကလကြတော့ဘုန်းကြီးတို့ရင်းချတဲ့ဒကမာကြီးတယောက်ကဘုန်းကြီးကိုလျှောက်ပါတယ်သူကတော့ဟိန္ဒူဘာသာဝင်ဖြစ်ပါအဲ့ဒီကနဝင်ဆိုတော့သူကပါလျှောက်လဲဆိုတော့ဆရာတော်ပြန်တယ်ဆရာတော်အဲ့ဒီအိန္ဒိယရောက်ရင်ကိန်းဂံမြေကြီးကိုချိုးခဲ့ပါတယ်ဟုတ်မှားကိန်းဂံမြေကြီးကိုချိုးခဲ့ပါကိန်းဂံမြေကြီးချိုးတော့ဘာဖြစ်မှာလဲဆရာတော်လည်းမကောင်းမှုအကုသိုလ်တွေတခါလေးရင်းနဲ့မျောပါသွားတယ်ဟုတ်ပါလားလို့ခွန်းတိုင်းမလို့ဘုန်းကြီးချိုးမယ်မချိုးဘူးလို့မပြောဘူးလေဘာမှမသိပဲနဲ့ကင်းကံမြေဆိုတာလေကိုယ်လည်းမရောက်ဘူးမြင်လည်းမမြင်ဘူးဒါပေမဲ့လို့ကင်းကံမြေစေးကြီးဆိုတာကတော့အကြီးကျယ်ရေချိုးစေးကရေချိုးစေးကြီးအကြီးကျယ်ရှိတယ်ဇန်းမြေတွေချိုးတာဇန်းမြေတွေကအောက်ကချိုးရဇန်းမြေတွေကရေပေါ်ကနေချိုးရအဲ့ဒီရေချိုးစေးကြီးတွေရှိရောက်တယ်လက်ပတ်သွားရင်ကနေရောက်အဲ့ဒီကင်းကံမြေထဲမှာပါလို့လေဆိုတော့အဲ့ဒီကင်းကံမြေထဲမှာသေတဲ့ပုံကိုယ်တွေကိုအားလုံးကမီးရှို့ပြီးတော့ကဲဖောင်တဲ့ပြင်ပြီးမျောတယ်။ဒါကဲမီးရှို့တာကဟိုတောင်းတဲ့ဟာတော့မလောင်းတဲ့ဟာမလောင်းဒီတိုင်းကြီးတွေနဲ့အမတန်ကိုဟိုတော်တော်ဝတ်လုပ်ပါတယ်ကြည့်ရတယ်အဆင်မပြေတော့ဘူး။ဂျီဟာလည်းပဲကြည့်လိုက်တဲ့အခါကျတော့ဂျီဟာလည်းတခါနဲ့နှုံးရည်ကမှကြည်တယ်လို့ပြောရလိမ့်ဦး။နောက်ကြည့်နေတာ။အမလေးရဲ့ငါနဲ့တော့ဒီအဆင်မကောင်းဘူးအကုသို့ကပါတော့မရင်းနဲ့ညောပါတာပါတာမသိဘူးကို့မှာတော့ကြီးရတော့ကတ်ကုန်ပြီတခါတည်းကျွန်တော်ပြောဘုရားအဲ့ဒီကိုရောက်ခဲ့ဒါကြောင့်မို့အခုကင်းကံမြေဆိုတာလေးကိုပြောလိုက်လို့အဲ့တော့ကင်းကံမြေမှာသွားပြီးတို့ကတော့တို့ရဲ့ယူဝါဒနဲ့ရေမိုးချိုးတယ်ရေမိုးချိုးပြီးဝန်စားတဲ့လဲပြီးတော့မှသူအင်ဂျန်ရောက်တဲ့ကာယတရကပတ်မှလင်းပြီးတော့စားမလို့ကနန်းလိုထမင်းကိုဇနီးဖြစ်တဲ့ပုဂ္ဂိုလ်ကူကန်ပြီးစားမလို့ပြင်ဆင်နေတဲ့အချိန်အဲ့ဒီချိန်မှာရှင်သာရိပုတ္တရာမတေသူမြတ်ကြီးဟာသမဘာကဏ္ဍီထသမဘာကဏ္ဍီထရေဆိုတာကအခုနိဗ္ဗာန်ကိုအာရုံပြုပြီးတော့နေရင်းကနေနိဗ္ဗာန်ချမ်းသာလေးနဲ့နေတာအဲ့ရနေပြီးတော့ထတဲ့အခါကျတော့ငါဒီကနေ့ဘုသူ့ကိုပြချွတ်ရပါမလဲလို့ကြည့်လိုက်တဲ့အခါကျတော့ဒီတမ္ပတ္တိကကြီးကိုသွားတွေ့အဲ့ဒီကတမ္ပတ္တိကကြီးအရောမိမိချွေချွတ်လို့ရှိရင်သူ့ကျွတ်တန်းဝင်နိုင်မလားဆိုတာကိုသိတော့ဝင်နိုင်မယ်ဆိုတာသိတဲ့အတွက်သဘိတ်ပိုက်ပြီးတော့ရှင်သာရိပုတ္တရာမထေရ်အဲ့ဒီဓမ္မတာရိကအိမ်ရှိကိုသွားဆွံ့ရတယ်အဲ့ဒီအချိန်မှာဒီကနေ့မှတော့ကိုဟာအမတန်စားခြင်းနဲ့ကနန်လူထမင်းကိုဒီကနေ့မှစားမှာစားမလို့ပြင်ဆင်နေတဲ့အချိန်မှာလူကပုဂ္ဂိုလ်လာတာနော်ဓမ္မန္တရာတရားဆိုရင်ကတော့တော်တော်စိတ်ဆိုးဓမ္မန္တရာတရားဆိုရင်တော့တော်တော်စိတ်ဆိုးမှာအဲ့တော့ဒီဓမ္မတာရိကတရားတရားမသိဘူးโอ้เนี่ยสอพญาศีลเนี่ยรอยันสินตาลีพุทธะมเทศุเมจีโหร่งอ่ะตุ่ยเปลี่ยนတော့လေပဲငါမှလူစရာဘာမှမရှိခဲ့လူစရာတန်းစရာရှိပြန်တော့လေပဲရှင်သာရိပုတ္တရာမထေရ်ကြီးကိုဖူးမြော်อ่ะအခုတော့ဟန်ကြလိုက်တာရှင်သာရိပုတ္တရာမထေရ်ကြီးကိုရော်တိုင်းကြွလာငါမှလည်းမုံမုံမြတ်မြတ်လူစရာရှိနေပြီဆိုပြီးတော့အဲ့ဒီမှာအေကဆင်းပြီးတော့ရှင်သာရိပုတ္တရာမထေရ်ကြီးပြင့်ပြီးတော့ကနန်လူဇွန်ကတ်တယ်ကနန်လူဇွန်ကတ်တဲ့အခါကလည်းကြတော့သူကလည်းနေပေါင်း90ကျော်ကြီးမစားပဲမတော့ပဲနဲ့နေရကနန်နုထမင်းဆိုတာနုစစ်စစ်နဲ့ကြူထားတာဖြစ်တဲ့ကြောင့်မှုလိုက်တာမှာမှုအတင်းမှုကြိုင်းတာခွေးတို့ငယ်စဉ်ကတော့စားခွေးတို့ငယ်စဉ်ကမိဘများကဒီလိုနုနဲ့နွားနုလေးနဲ့အဲညာကျန်တဲ့ထမင်းချမ်းလေးနဲ့ချော်ပြီးတော့ဘုန်းကြီးကြောင်းသွားကန်လေးဆိုရင်ဒါအေးနေ ਉ ဆိုပြီးတော့အဲ့ဒီမှာနွားမစီကကဲတင်မရရည်တော့နောမထလာတက်လာပြီးတော့အဲ့ဒါနုညစ်ပြီးတော့ဇလုံးနဲ့တဝက်လောက်အဲ့ဒီမှာသမင်းချမ်းလေးထည့်ပြီးတော့စားလေးပြူပြီးဇွတ်တက်ပေးလိုက်တာဘုန်းကြီးကအဲ့ဒါနဲ့တောက်ပြီးကြီးလာခဲ့ရတယ်နုတောက်ပြီးကြီးခဲ့ရတယ်တက္ကတရားမှာနုသမင်းချက်တယ်နုသမင်းချက်တဲ့ကလည်းမှုန့်ကျင်နေတာအဲ့တော့အခုလည်းပဲမှုန့်ကျင်နေတာဆိုတော့ရှင်သာရိပုတ္တရာမတေသူမြတ်ဖုံးပေးနေတဲ့အချိန်သူကလည်းအင်မတန်စားကျင်နေတယ်ဆိုတော့ဘုန်းကြီးတို့ဘေးကနေစဉ်းစားလာကြည့်ရောလူတွေတမျိုးမျိုးမျိုးနေမှာသိကြတယ်ကိုခွန်းနေနေမှာဒါစိတ်ရှင်သွားတာတော့စားရတော့မပါဘူးအဲ့တော့အဲ့လိုမျိုးချနေတော့ရှင်သာရိပုတ္တရာမထေရ်ကြီးကဇမ္ဗဒ္ဒာကြီးကလည်းမင်းစားခြင်းပြီးထင်တယ်ကေကေတော့ပြီးတော့စားကြည့်တဲ့တဏှာမှာသွားစားကြည့်ရှင်သာရိပုတ္တရာကိုရက်ခတ်ပေးနေရတယ်ရှင်သာရိပုတ္တရာလွတ်လိုက်တယ်အဲ့ဒီမှာသွားစားစားပြီးပြီဆိုတော့ရှင်သာရိပုတ္တရာမထေရ်ကြီးလည်းပဲဖုံးပေးပြီးရဲ့အခါကျတော့သ
ဆန်းနူဝရဏတရားဟောဗတရားဟောတာလေဆန်းနူအဲ့ဒီမှာဆန်းနူမောရဏတရားဟောရဲ့ခက္ကလန့်ကြတော့သမ္ပတ္တဓိကကြီးဟာတရားကိုအာရုံမရောက်ဘူးတရားကိုစိတ်ဝင်စားဘာလို့စိတ်ဝင်စားလဲဆိုတော့သူ့ရဲ့စိတ်ထဲမှာငါဟာဒီလောက်နှစ်ပေါင်း55နှစ်တိုင်တိုင်လူတွေကိုများစွာတတ်ခဲ့တယ်ဒီလောက်အကုသိုလ်အပြစ်တွေကြီးနေတဲ့ပုဂ္ဂိုလ်ဟာဒီတရားလေးနာလိုက်ရုံနဲ့ငါဒီပြစ်ကလွတ်မလွတ်ပါမလားသူနေတဲ့နာကလည်းယုံနေငါတော့မှတော့ပါမလားငါအပြစ်တွေကများလိုက်တာငါအကုသိုလ်တွေကများလိုက်တာအဲ့လိုဆိုတော့တရားပေါ်မှာရှင်သာရိပုတ္တရဟောနေပြီပဲစိတ်မဝင်စားအောင်စိတ်မဝင်စားတော့ဘာလုပ်နေလဲဆိုတော့အောက်ကိုလက်ကဟိုချစ်တီချစ်ချစ်တယ်တရားတရားလက်တွေကိုချိုးနေတယ်စိတ်ကတရားနဲ့အာယုံမရအောင်မရောက်တော့ရှင်သာရိပုတ္တရကလည်းမေးဓမ္မတတိကငါငါတရားပေါ်မှာအာယုံမရအောင်လို့နော်ဟုတ်တယ်ဗျာဒီပြီးတော့စိတ်ပြောက်ဘာကြောင့်လဲဆိုတော့တတိယတော့အကုသိုလ်များတဲ့ပုဂ္ဂိုလ်ကတတိယတော့ပဲရှိတာဗျာဒီလိုတရားလေးနားလိုက်ရုံနဲ့ဒီအကုသိုလ်အပြစ်တွေကတတိယတော့လွတ်မှလွတ်နိုင်ပါမလားလို့စီတဲမှာအဲ့လိုအကျဉ်းစီတွေဖြစ်ပြီးတော့ရှင်ဘုရားတရားကိုတတိယတော့အာယုံဝင်စားဘူးဗျာဆိုတော့ဒါနဲ့ရှင်သာရိပုတ္တရမထေရကမေးတယ်ပရိယေနဲ့မေးတာပေါ့ဉာဏ်မထက်မြက်တဲ့ပုဂ္ဂိုလ်ဉာဏ်ထိုင်းတဲ့လေးတဲ့ပုဂ္ဂိုလ်ဆိုတော့သူကသူချက်ချင်းမသိဘူးပေါ့ဝါရှင်သာရိပုတ္တရာကမေးတယ်ဓမ္မတတိကမင်းတတ်နေရတဲ့ပုဂ္ဂိုလ်ကြီးကမင်းနဲ့တည်တဲ့ပုဂ္ဂိုလ်ကြီးလားမသိဘူးမင်းတတ်ချင်လို့တတ်တာလားတခြားတယောက်ကတတ်ခိုင်းလို့လားအဲ့မှာသူစိတ်ထဲမှာဒါနဲ့ဖြစ်သွားတာဟုတ်တယ်ငါကြည့်လို့ရေကိုငါတတ်ချင်လို့တတ်တာမဟုတ်ဘူးဘယင်ကတတ်ခိုင်းလို့တတ်တာအဲ့တော့အပြစ်ရှိရင်ဘယင်ကိုပဲဘယင်မှာပဲအပြစ်ရှိမှာပဲငါမှာအပြစ်မရှိဘူးဆိုပြီးတော့စိတ်ကအဲ့ဒီအတွေးဝင်လိုက်တာနဲ့တပြိုင်တည်းတည်းစိတ်ကပေါ်ပါလန်းဆန်းသွားတယ်တကယ်တော့ပြင်ကိုလုတဲ့လုဟာကိုအကုသိုလ်ဟာကိုလုတဲ့လုကကိုပဲအကုသိုလ်မရဘူးလားဒါပေမဲ့ဟိုကပရိယေနဲ့မေးတာနော်သင်္ခါတရှင်လို့တတ်တာလားဒုတိယကတက္ကံလို့တတ်တာလားမေးလိုက်တာအဲ့ဒါနဲ့ပဲဘယင်ကတက္ကံလို့တတ်တာသူ့မှာအပြစ်မရှိဘူးဘယင်မှာပဲအပြစ်ရှိမယ်လို့သူစိတ်ကဖြစ်သွားတယ်အဲ့ဒီအချိန်မှာသူ့မှာစိတ်တွေပေါ်ပါလမ်းဆန်းသွားတဲ့အချိန်မှာရှင်သာရိပုတ္တရဆက်ပြီးတရားဟောတယ်။ဟောတဲ့အခါမှာသူတရားနာရင်းနဲ့ခန္ဓာညာဆက်ပြီးနှလုံးသွင်းတယ်။ခန္ဓာညာဆက်ပြီးနှလုံးသွင်းပြီးရှုသွားရှုမှတ်နေတာဘုန်းကြီးတို့ယောဂီများရှုမှတ်နေတယ်လို့ပဲဝိပဿနာဉာဏ်နေသူ့မှာအစဉ်အဆက်ဖြစ်သွားဘယ်လောက်ထိအောင်ဖြစ်သွားလဲဆိုရင်အနုလောမဉာဏ်တိုင်အောင်ဖြစ်တယ်။ဘာဉာဏ်တိုင်အောင်လဲ။အနုလောမဉာဏ်အနုရောမဉာဏ်ဆိုတာသင်္ခါရုပ္ပကဉာဏ်ရဲ့အထက်မှာရှိတယ်။အမဲဉာဏ်ရဲ့အောက်မှာရှိတယ်။အမဲဉာဏ်မရောက်သေးဘူး။သူကကြော်သွားပြီဆိုရင်ဟိုဘက်ကမဲဉာဏ်ရောက်ဖို့ပဲရှိတယ်။အဲဒီမှာသူ့ကိုဆက်ဟောတယ်ဟောပြီမယ်လို့လည်းပဲသူရှုမှတ်နှလုံးသွင်းနေပြီမဲ့အတက်ထိုင်တော့အဲဒီကတော့မှရှင်သာရိပုတ္တရာဒီလောက်ဆိုရင်လည်းပဲသူ့အပေကတွတ်သွားပြီ။သူ့ပြီးတော့တရားသိမ့်တရားသိမ့်ပြီးတော့ကျောင်းတော်ပြန်တယ်။ပြန်တဲ့အခါမှာဓမ္မတတိကသဘိတ်ထမ်းပြီးတော့ရှင်သာရိပုတ္တရာမထေရသူမြတ်ကြီးကိုလိုက်ဖို့လိုက်ဖို့ပြီးတော့ပြန်လာတဲ့အချိန်မှာသူကစိရသားတွေနေတဲ့နေရာဆိုတော့လည်းပဲလမ်းတွေကကျဉ်းကျဉ်းပေါ့ဗျာအဲဒီမှာနွားမတားငယ်ရှိတဲ့နွားမကလမ်းကြားထဲမှာပြေးလာပြေးလာတဲ့ကဘယ်မှာတင်းစရာရှောင်စရာလည်းမရှိဘူးပေါ့အဲဒီမှာတမ္ပတ္တရိကကြီးဝင်ပြီးတော့ဝှေ့သက်ပြီးသားဖြစ်သွားအဲဒီမှာပဲအမတ်ကုံဘေးမှာတည်ဆုံးနေတယ်အဲလိုတည်ဆုံးတဲ့ကာကနကြတော့ဘသူရတွေ့ခဲ့လဲဆိုတော့သုံးစားပြန်တဲ့အချိန်ဆိုတော့ဆုံးကံပြန်တဲ့ကိုတော်ရီပေါ့ဗျာသံဃာရီဘုသူရှင်ယဟန်နေရတွေ့ကြတဲ့အခါကျတော့ဟာတမ္ပတ္တိကကြီးမင်းကပဲလူသားရာထူးကနေပြီးငိမ့်စားရတယ်အခုဒီကနေ့တမ္ပတ္တိကကြီးကြီးစားမအောင်ပေးနေပြီဟောဘောဒီကောင်းကြီးကတော့ပင်ငယ်ရဲ့လိုရောက်ဘုသူရှင်ကကိုဘောတွေ့ရဒီကောင်းကြီးကအကုသိုလ်ကြီးကျွန်တော်လုပ်နေတာပဲသွားပြီသွားပြီကျောင်းရောက်တဲ့ခါကျတော့လေတပားနဲ့တပားပြောကြတာပေါ့ဗျာအဲဒီမှာတပားနဲ့တပားစုပြီးပြောကြတဲ့ခါမြတ်စွာဘုရားကြွလာတယ်မြတ်စွာဘုရားစိတ်သားတို့ဒီနေ့ဘယ်အကြောင်းအရာနဲ့ပြောဆိုနေကြတယ်လို့မေးတဲ့ခါမှာဒီတမ္ပတ္တာဓိကကြီးအကြောင်းကိုမြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားလျှောက်ပြီးတော့ဘာလျှောက်လိုက်ဘာကိုထပ်ပြီးလျှောက်တယ်လဲဆိုတော့မြတ်စွာဘုရားဒီပုဂ္ဂိုလ်ကြီးအခုချိန်ဆိုဘယ်နဲ့ရောက်နေပါလဲဘုရားလို့လျှောက်တော့မြတ်စွာဘုရားကသုတိတနပြည်မှာရောက်နေတယ်လို့ပြောလိုက်တာ
အဲ့ဒီမှာယဟန်ကြီးကဆက်စွာဘုရားဖြစ်နိုင်ပါမလားဒီလောက်လူတွေတတ်နေတဲ့အကုသို့ဒီလောက်လူတွေအများကြီးတတ်လာတာညပေါင်း55နှစ်တိုင်တယ်အဲ့ဒီ55နှစ်တိုင်တယ်လူတွေနေ့စဉ်နဲ့အများတတ်လာတဲ့ပုဂ္ဂိုလ်ဒီနေ့တယောက်လည်းဖြစ်နိုင်လေဒီနေ့၄၅၀ယောက်လည်းဖြစ်နိုင်လေအဲ့လောက်တတ်လာတဲ့ပုဂ္ဂိုလ်ဒီလောက်အကုသို့များတဲ့ပုဂ္ဂိုလ်ဖြစ်နိုင်ပါမလားဘုရားဆိုတော့ဆက်စွာဘုရားကစေတားတို့ဖြစ်နိုင်တယ်တဘာတတိကကြီးဟာတေဂံလေးဆဲဆဲမှာမိတ်ဆွေကောင်းရသွားတယ်မိတ်ဆွေကောင်းကိုအမိကိုရသွားတယ်ဘာကိုအမိကိုရသွားတယ်မိတ်ဆွေကောင်းမိတ်ဆွေကောင်းကိုအမိကိုရသွားတယ်ရှင်သာရိပုတ္တရာမထေရမြတ်လူမိတ်ဆွေကောင်းကိုအမိကိုရသွားတဲ့အတွက်သူဟာဆွမ်းနဲ့လူရတယ်တရားနဲ့နာရတယ်တရားနဲ့နှလုံးသွင်းခွင့်ရပြီးတော့အလူလုံးမှဉာဏ်တိုင်အောင်သူဉာဏ်ကြီးဖြစ်သွားတယ်ဒါကြောင့်ကိုယ်ကွယ်တော်သွားတဲ့အခါကာလမှာသူဟာသူတိတ္တနတ်ပြည်မှာရောက်ပြီးတော့ကိုယ်နာစည်းစိမ်ကြီးခံစားဆန်းဆန်းနေရတယ်လို့ပြောဆိုပြန်ပြောတယ်ထို့လိုရင်းကတော့မိမိတို့အားထုတ်ထားတဲ့တရားလေးတွေနောက်ဆုံးအချိန်ရောက်လို့ရှိရင်ကိုယ့်အတွက်အားကိုးရာရောက်နိုင်သလားမရောက်နိုင်ဘူးလားတော်ပါဘူးကိုခုအားထုတ်ထားတဲ့တရားလေးကိုပြန်ပြီးတော့နှလုံးသွင်းရှုမှတ်သွားမယ်ဆိုရင်တမ္ပဒာရိကယီလိုပဲဖြစ်စီဒါဒီတရားတို့မရသေးရင်တောင်မှနော်တမ္ပဒာရိကယီတောင်မှလူလုံးမှညာလောက်ကိုရောက်ခဲ့အဲ့ဒီညာတော့ရောက်ပြီးတော့ဒီညာနဲ့ပဲသူကွယ်လွန်သွားတဲ့အတွက်ကြောင့်ဟုတ်သူတိတ္တနာပြည်ကိုရောက်သွားတယ်။ဟိုရှင်သာဏမထေရကြတော့ကြည့်သူအားထုတ်ခဲ့တဲ့တရားလေးကိုပြန်ပြီးတော့ဒေဂန်လေးဆဲဆဲမှာအားထုတ်ခွင့်မရဘူးလား။မရပါဘူး။အဲ့လိုဒေဂန်လေးဆဲဆဲလေးမှာကိုအားထုတ်မြဲဖြစ်တဲ့တရားလေးကိုပြန်နဲ့နှလုံးသွင်းရှုမှတ်ရင်းနဲ့ပဲဝိပဿနာဉာဏ်နဲ့မဲ့ဉာဏ်နဲ့စဉ်စဉ်တက်ပြီးတော့ကိလေသာအတော်ကိုယ်ကယန္တာဖြစ်သွားတယ်။ဒါကြောင့်ဘုန်းကြီးတို့ယောဂီများဒီကံနည်းမှာယဟန္တာတိအောင်မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအပေလေးပါးကတော့မလွတ်နိုင်ဘူးလားမလွတ်နိုင်ဘူးကိစ္စူကြည့်လိုက်ရဒီကံနည်းမှာဒီကံနည်းမှာအပေလေးရွာအပေလေးရွာမှန်စွာလွတ်နိုင်ပါမှန်စွာလွတ်နိုင်ပါဒီကံနည်းမှာဒီကံနည်းမှာအပေလေးရွာအပေလေးရွာမှန်စွာလွတ်နိုင်ပါမှန်စွာလွတ်နိုင်ပါဆိုကြည့်ပါဦးဒီကံနည်းမှာအပေလေးရွာမသာလုံနိုင်တာဒေဂာနိမပေလိယမသာလုံနိုင်တာဒီနေ့ပါဒီနေ့ပါရမီလို့ရှိမယ်ဆိုရဟန္တာတရားအောင်ဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဆိုလိုက်ဒေဂာနိမဒေဂာနိမယဟန္တာယဟန္တာမန်စွာဖြစ်နိုင်ပါမန်စွာဖြစ်နိုင်ပါဒေဂာနိမဒေဂာနိမယဟန္တာယဟန္တာမန်စွာဖြစ်နိုင်ပါမန်စွာဖြစ်နိုင်ပါဆိုလိုက်ဧကံနိမောတယံတာမသောတိနေပါဧကံနိမောတယံတာမသောတိနေပါဒီတော့ခုခွန်ကြီးတို့ယောဂီများကျူဇာအားထုတ်ထားတဲ့ပါဝိတ္တဘူလိကတာအများအခုတရားအားထုတ်နည်းလေးတွေရပ်သွားပြီဆိုရင်ဒီခုတရားရပ်သွားတဲ့တရားအားထုတ်နည်းတွေကိုဒီရိတ်တာပြင့်မထားခဲ့တဲ့ထိုင်ဣရိယာပုနဲ့ပဲရှူရှူဈဉံဣရိယာပုနဲ့ပဲရှူရှူရက်တဲ့ဣရိယာပုနဲ့ပဲရှူရှူကိုယ့်ရဲ့အနေထားလေးတိုင်းကိုရှုနေမယ်ပွားနေမယ်အာထုတ်နေမယ်တတိယတိုင်းတတိယတိုင်းအာထုတ်နေဖို့မလိုဘူးလားဟုတ်ပါဘူးအဲ့ဒီတိုင်းဗုဒ္ဓကေတာဂျိဖန်များစွာပွားများအာထုတ်လို့နောက်ဆုံးတရားညောင်ဆောင်ပေါ်ရောက်ပြီဆိုရင်ဒီတရားလေးပြန်ပြီးတော့တတိယပြီးတော့နှလုံးသွင်းရှုမှတ်ရင်းနဲ့ဘဝကိုပြတ်တမ်းသွားမယ်ဆိုရင်အပေလေးပါးကလုံးဝမလွတ်နိုင်ဘူးလားလွတ်နိုင်ပါတယ်။ဒီကြည်စမ်းမအောင်ဒီလောက်အကုသိုလ်တွေနှစ်ပေါင်း50ကျော်တိုင်နေအကုသိုလ်တွေများခဲ့တဲ့ပုဂ္ဂိုလ်တောင်မှအပေကမလွတ်ဘူးလားဗျာ။လွတ်ပါတယ်။အပေကလွတ်သွားနိုင်တယ်။ဒါကြောင့်မို့မိမိတို့အခုအားထုတ်ထားတဲ့တရားတွေဟာနေမယ်ဆိုရင်လည်းကိုယ့်အိမ်မှာကိုယ်အေးအေးဆေးဆေးကိုယ်တရားလေးနဲ့ကိုယ်နေတတ်အောင်ဘုရင်ပြင်ပေးလိုက်တာ။နေမယ်ဆိုရင်လည်းပဲအခုရှုမှတ်မှုအားထုတ်မှုလေးနဲ့ပဲကိုယ့်အကုဒေဂန်လေးဆဲဆဲလေးပါကိုနှလုံးသွင်းရှုမှတ်ပွားများအားထုတ်လို့ရှုမှတ်မှုလေးနဲ့ဘဝကိုဖြတ်တန်းသွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကအပယ်ဆင်းရဲကလုံးဝမလွတ်နိုင်ဘူးလားမလွတ်နိုင်ပါဘူး။ဒါကြောင့်မို့တတ္တအသေးကွန်တော်မရဏကာလေတမတိတိဟောတိတတ္တတို့တဏှာတထိုင်အတွင်း၌အသေးကွန်တော်တရားသူကိုမရသေးသည်ရှိသောမရဏကာလေဒေဂန်လေးဆဲဆဲချင်းကာကာလ၌သမာတိတိကိလေသာဝဥပေါင်းပြတ်တဲ့သမာတိတိယဟန္တာကြီးသည်ဘောဓိစင်စင်မသွေးဖြစ်နိုင်ပါ၏တတိနာတုနာတုနာတု